가시면 되겠습니다. 한 주간 잘 지내셨죠? 근데 그 암송할 때 보니까 다 이 소식지를 보고 암송을 하시던데. 그나 짬바이도 알루유소래ချိန်မှာလေ အကုန်လုံး စာရွက်ကြီးပဲ ငုပ်ကြည့်ပြီး ဆိုနေတယ်လို့ပဲနော် 그 고개를 들고 이렇게 암송을 할 수 있도록 외워서 할 수 있도록 그렇게 한 주간 준비를 하시면 좋겠습니다. ဆိုတော့ဖြစ်နိုင်မယ်ဆိုလို့ရှိရင်ခေါင်းကိုပေါ့နော်မမမော့ထားပြီးတော့မှတပတ်တာပေါ့နော်စူးစမ်းကြက်မှတ်ထားမယ်ဆိုလို့ရှိရင်အဲ့လိုဆိုနိုင်မယ်လို့မြင်ပါတယ် 한 주에 하나씩만 생각하고 묵상하고 외우는 것은 그렇게 어려운 일은 아니라고 생각합니다. ဆိုတော့တပတ်ဟိုမှတပုတ်လေးပဲလေအဲ့ဒါကိုစဉ်းစားပြီးတော့မှစင်ကျင်ပြီးတော့မှပေါ့နော်ကိုအဲ့လိုဆိုလို့ရနိုင်တဲ့အထိလှုပ်လာတာကဒီလောက်ကြီးခက်ခဲတဲ့အရာမဟုတ်လို့ပေါ့နော်မြင်ပါတယ် 그렇게 성실하게 1년을 하면 54개의 말씀을 완전히 마음판에 자기 것으로 새길 수 있습니다. ဆိုတော့နော်ကျွန်တော်အပတ်စဉ်ပေါ့နော်တစ္ဆာရှိစွာနဲ့အဲ့လိုမျိုးစားတာဟိုလှုပ်ဆောင်သွားမယ်ဆိုလို့ရှိရင်တစ်နှစ်ကုန်လို့ရှိရင်ဒီကျမ်းပိုက်ပေါင်း54ပုဒ်ပေါ့နော်အဲ့လိုရသွားမှာဖြစ်ပါတယ် 하나님의 말씀을 어디다 두어야 됩니까? ဆိုတော့ဖျားသခင်ရဲ့နှုတ်ကပတ်တော်ကိုဘယ်မှာထားရမယ်လို့ပြောထားရလဲ 마음에 두어야 되겠죠? ဆိုတော့စိတ်နှလုံးသားထဲမှာထားရမှာမလား 마음에 두려고 마음에 새기려고 작업을 하셔야 됩니다. 훈련을 하셔야 됩니다. အဲ့ဆိုကိုယ့်ရဲ့စိတ်နှလုံးသားထဲကိုရောက်သွားဖို့အတွက်ဆိုလို့ရှိရင်ကိုယ့်ဘက်ကနေပြီးတော့မှအာထုတ်တဲ့အရာပေါ့နော်ပြီးတဲ့အခါမှာစူးစမ်းပြီးတော့မှကိုယ့်ဘက်ကတစ်ခုခုလှုပ်ဆောင်တဲ့အရာတော့ရှိဖို့လိုအပ်ပါတယ် 하나님의 말씀은 금, 은보다도 그 어느 보석보다도 더 귀한 겁니다. ဆိုတော့ဒီဖျားရဲ့နှုတ်ကပတ်တော်ကရွှေငွေဆိုတဲ့အရာတွေထက်တခြားသောအရာတွေထက်အရန်ကိုဖိုးတန်တဲ့အရာဖြစ်ပါတယ် 생명입니다. အသက်လည်းဖြစ်တယ် 능력입니다. တကူလည်းဖြစ်တယ် 죽은 영혼을 살리는 거예요. တည်နေတဲ့ဝိညာဉ်ကိုပြန်ပြီးတော့မှရှင်အောင်လုပ်ပေးနိုင်တယ် 그리고 영혼을 소성케 하는 말씀입니다. ဆိုတော့ပြီးတဲ့အခါမှာကိုယ့်ရဲ့စိတ်ဝိညာဉ်ကိုအသက်ပြုပြင်ပေးတဲ့နှုတ်ကပတ်တော်လည်းဖြစ်ပါတယ် 그리고 성령의 검이라고 하셨잖아요. ဆိုတော့ပြီးတဲ့အခါမှာသက်ရှင်သောဝိညာဉ်တော်ရဲ့ဓာတ်ဖြစ်တယ်ဆိုပြီးလည်းပြောထားတယ် 이기게 해주는 겁니다. အောင်မြင်အောင်လုပ်ပေးမှာဖြစ်ပါတယ် 전쟁터에 군인이 무기가 없으면 질 수밖에 없잖아요. ဆိုတော့တိုက်ပွဲမှာသွားတိုက်မဲ့စစ်သားကလက်နက်မရှိဘူးဆိုလို့ရှိရင်လုံးဝရှုံးနေမှာလေ 그래서 성령의 검, 곧 하나님의 말씀을 우리가 많이 가져야 됩니다. ဆိုတော့အတွက်ကြောင့်မလို့သက်ရှင်သောဝိညာဉ်တော်ရဲ့ဓာတ်ဖြစ်တဲ့ဖျားရဲ့နှုတ်ကပတ်တော်ကိုကျုံတို့ကချုပ်ကင်ထားဖို့လိုအပ်တာဖြစ်ပါတယ် 내가 주께 범죄치 아니하려 하여 주의 말씀을 내 마음에 둬야 됩니다. ဆိုတော့ကိုရောကိုမပြစ်မှာပဲနေနိုင်ပါမိကြောင်းဗျာဒိတ်တော်တို့ကိုဒီနှုတ်ပတ်တော်တို့ကိုစိတ်နှလုံးသားထဲမှာတူထားတဲ့အရာကိုပေါ့နော်လုပ်ရမှာဖြစ်ပါတယ် 주의 말씀은 내 발의 등이요 내 길에 빛이 되시잖아요. ဆိုတော့နှုတ်ပတ်တော်ကအကျွန်ုပ်ခြေရှင်းမှာမိခွက်ဖြစ်ပြီးတော့မှကိုသွားရမယ့်လမ်းကိုလင်းစေမယ်ဆိုပြီးပြောတာ 그래서 생명의 말씀을 밝혀서 우리가 인생을 살아갈 때 나의 다름질이 헛되지 않을 수가 있는 겁니다. အဲ့ဆိုအသက်ရှင်တဲ့နှုတ်ကပတ်တော်ရဲ့မိကိုပေါ့နော်ထွန်းပြီးတော့မှသွားမယ်ဆိုလို့ရှင်ကိုလျှောက်လန်းတဲ့လမ်းနေရလဲပဲအကျိုးမဖြစ်တော့ဘူး 말씀이 곧 하나님이신 거예요. ဆိုပြီးတော့နှုတ်ကပတ်တော်ကဘုရားသခင်ဖြစ်တယ် 그래서 평생에 이 말씀을 가까이 하는 사람에게 복이 있다고 말씀하셨어요. ဆိုအဲ့အတွက်ကြောင့်မလို့ကိုတပွားလုံးနှုတ်ကပတ်တော်နဲ့အနီးကပ်နေမယ်ဆိုလို့ရှင်မင်္ဂလာရှိတယ်ဆိုပြီးပြောရပါတယ် 여호와의 말씀을 쥐하로 묵상하는 자가 복이 있는 겁니다. ပြီးတော့ဒီထာဝရဘုရားရဲ့နှုတ်ကပတ်တော်တို့ကိုနှိညာမပြတ်ဆင်ခြင်အောင်မေးတဲ့သူကမင်္ဂလာရှိတယ် 그래서 말씀을 우리가 열심히 배우고 또 암송하고 또 묵상하는 말씀을 정말 하나님을 가까이 하는 그런 삶을 살아갈 수 있도록 우리가 개인적으로 경건의 노력을 해야 됩니다. ဆိုတော့ကြောင့်နှုတ်ပတ်တော်တွေကိုကျွန်တော်ကစူးစမ်းပြီးတော့မှလေ့လာတဲ့အရာအဲ့ဒါမကဘူးစက်မှတ်တဲ့အရာပြီးတော့တစ်ဆင့်တက်ပြီးတော့မှဆင်ခြင်တဲ့အရာပေါ့နော်လုပ်ဖို့လိုအပ်တယ်
ဆိုတော့အဲ့လိုမျိုးစားကိုတစ်ယောက်စားဖះနဲ့မွေ့လျော်တဲ့အသက်တာပေါ့နော်ရှိဖို့လိုအပ်ပါတယ် 그래야 힘있게 능력 있는 인생을 살아갈 수 있어요. ဆိုတော့အဲ့ဒါမှပဲတကယ်ကိုခွန်အားပြေဝပြီးတော့မှတကူပါတဲ့အသက်တာနဲ့ရှောက်လန်းနိုင်မှာဖြစ်တယ် 이기는 인생을 살 수 있는 거예요. ပြီးတော့အောင်မြင်တဲ့အသက်တာဖြစ်မှာဖြစ်တယ် 그리고 축복받는 인생을 살 수 ပြီး 있어요. တဲ့ခါမှာကောင်းကြီးမင်္ဂလာခံစားရတဲ့အသက်တာလည်းဖြစ်မှာဖြစ်တယ် 자, 같이 인사 나누도록 하겠습니다. ဆိုတော့ကျွန်တော်ဘေးမှာရှိရသူနဲ့နှုတ်ဆက်တဲ့အချိန်သွားရအောင် 자, 본문 고린도전서 4장 8절 말씀입니다. တစ်ကောလေးအငယ်ရှေ့ကိုတစ်ချက်လောက်ကြည့်ရအောင် 고린도전서 4장 8절. ခြေပြုတ်တမိုင်းအနေနဲ့တစ်ကောခန်းကြီးလေးအငယ်ရှေ့ 자, 찾으셨으면 한 절입니다. 같이 읽겠습니다. တွေ့လို့ရှိရင်တစ်ပိုက်ချေပဲဖြစ်ပြီးတော့မှကျွန်တော်အတူတူကဖတ်ကြည့်အောင် 우리가 너희와 함께 왕노릇하기 위하여. ငါတို့သည်တင်တို့နှင့်အတူစိုးစံရသောအခွင့်ရှိမိအကြောင်း 자, 같이 기도하겠습니다. ခဏဆုတောင်းရအောင် 사랑과 은혜가 풍성하신 거룩하신 우리 아버지 하나님, 하나님의 피로 저희를 구원해 주시고 또 주님과 복음을 위해서 살 수 있도록 기회 주신 것을 진정 감사합니다. ချစ်ချင်းမြတ်တာကျေးဇူးတရားနဲ့ကြွားပြေဆုံးတော်မူသောဖဖျားကျွန်တို့ကိုဖဖျားရဲ့တွေ့ရဖြစ်၍နှုတ်ကတင်ပေးသည့်တမကဖဖျားအတွက်တရှင်နိုင်ဖို့အခွင့်အရေးပေးထားတဲ့အရာအတွက်အထူးပဲကျေးဇူးတင်ပါတယ် 주님의 몸된 교회를 통해서 계획하신 주님의 선하신 일을 이루시는 그 일에 우리가 끝까지 쓰임 받도록 도와주시옵소서. ဖဖျားရဲ့ခန္ဓာဖြစ်တဲ့အသင်းတော်အားဖြင့်ဖဖျားရဲ့အမှုရာများကိုလှုပ်ဆောင်တဲ့နေရာမှာလည်းပဲဖို့တန်စွာအသုံးပြုခြင်းခံရသောသူများဖြစ်နိုင်မှာ 우리 중에 စားတော်မူ 한 ပါ 사람도 실족함이 사람이 없도록 지켜주시옵소서. ကျွန်တော်ထဲမှာတယောက်တောင်မှလေကျပြောက်သွားတဲ့သူမရှိရအောင်မစားပြီးတော်မူပါ 하나님과 우리 구주 예수님을 더욱더 바르게 알 수 있도록 오늘도 말씀으로 교훈해 주시고 가르쳐 주시옵소서. ဖဖျားသခင်နဲ့ကျွန်တော်ရဲ့ကတိရှင်သခင်ရှုကိုပို့ပြီးတော့မှကန်စွာသိနိုင်ဖို့အတွက်ယနေ့မှလည်းပဲဖဖျားသွန်သင်လမ်းပြပြီးတော်မူပါ 지켜 순종하는 일에 축복받는 우리 모든 각 가정과 형제 자매들 될 수 있도록 함께 해주시고 인도해 주시옵소서. ဒီနှုတ်ပတ်တော်ကိုစောက်ရှောက်တဲ့အသက်တာရှိသောညီကိုမောင်မတယောက်စီတိုင်းရဲ့အိမ်တောင်တိုင်းပေါ်မှာလည်းပဲဖဖျားကောင်းကြီးမင်္ဂလာများကို 이 ချပေးတော် 마지막 မူ 때에 ပါ 구원으로 부름받은 목적대로 복음을 위해서 살아갈 수 있도록 도와주시옵소서. ဒီနောက်ဆုံးသောကာလမှာကတင်ချင်းဖြစ်ရွေးကောက်ထားခြင်းခံရတဲ့ရည်ရွယ်ချက်နဲ့ကိုက်ညီစွာအသက်ရှင်နိုင်ရတဲ့အခွင့်အရေးလည်းပဲမဆပေးတော်မူပါ 먼저 그의 나라와 의를 구하며 살아가는 모든 형제 자매들 위에 축복을 더해 주시기를 원합니다. နိုင်ငံတော်နေဖြောင့်မတ်ခြင်းတရားကိုရှေ့ဥစွာထားပြီးတော့မှအသက်ရှင်နေတဲ့ညီကိုမောင်မရောက်စီတိုင်းပေါ်မှာလည်းပဲကောင်းကြီးမင်္ဂလာကိုချပေးတော်မူ 이 ပါ 마지막 때에 더욱더 정신을 차리고 깨어서 살아갈 수 있도록 말씀으로 깨우쳐 주시고 교훈해 주옵소서. ဒီနောက်ဆုံးသောကာလမှာလည်းပဲတကယ်ပဲနိုးထားတဲ့တက်တာနဲ့အသက်ရှင်နိုင်ဖို့အတွက်ဖဖျားတယောက်မကြံအောင်လုံနိုးပေးတော်မူပါ 교제에 떨어져 있는 형제 자매들 또 어려움과 고난 중에 있는 형제 자매들, 병 중에 있는 형제 자매들 모든 각각의 형편을 아시는 주님께서 합당하신 은혜로 채워주셔서 다시금 주님과 복음을 위해서 살 수 있도록 은혜 허락하여 주시옵소서. မေတ္တာရနဲ့ကွာနေသောညီကိုမောင်မများမကြမ်းမဖြစ်ပြီးတော့မှလက်ချနေတဲ့ညီကိုမောင်မများရှိမယ်ဆိုရင်လည်းပဲသူတို့ပြန်ပြီးတော့မှနလန်ထူနိုင်ရတဲ့အခွင့်အရေးမဆပေးပြီးတော့မှမေတ္တာရထဲမှာပြန်ပြီးတော့မှတွက်ကပ်လာနိုင်ရတဲ့အခွင့်အရေးမဆပေးတော်မူပါ 잠시 후에 뵙게 될 우리 주님 그 영광 중에 우리가 참여될 때에 우리의 사랑하는 모든 가족들과 사랑하는 이들이 함께 참여할 수 있도록 축복해 주시옵소서. တိတ်မကြခင်မှာပြန်ပြီးတော့မှတွေ့ဆုံရမယ့်ချိန်ရောက်လာတော့မှဖြစ်တဲ့အတွက်ကြောင့်ထိုချိန်မှာလည်းပဲကျွန်တော်ချရတဲ့မိသားစုတယောက်မကြမ်းပြန်ပြီးတော့မှဒီကွာတွေ့ဆုံနိုင်ရတဲ့အခွင့်အရေးမဆတော်မူပါ 온 가족이 구원 얻게 될 것이라는 그 약속의 말씀을 믿고 그
약속을 믿는 사람답게 끝까지 믿음으로 살아갈 수 있도록 도와주시옵소서. ကဲပဲမိသားစုအားလုံးကတင်ချင်းတို့ရောက်ပြီလို့ပြောထားတဲ့ဂတိတော်ကိုချုပ်ကင်ပြီးတော့မှကဲပဲမိရဲ့မိသားစုဝင်တွေအတိအကျရလာတဲ့အမှုဖြစ်လာနိုင်အောင်မဆာတော်မူပါ 우리 교회를 통해서 계속해서 복음이 전해지게 하옵시고 구원받는 역사를 더해지게 축복해 주옵소서. ကျွန်တော်တင်တော်အဖြစ်စတိုင်အုံဂီတရားပြန်တဲ့အမှုဖြစ်နိုင်အောင်မဆာပေးပြီးတော့မှကဲပဲဖို့တန်စွာအသုံးပြုခြင်းခံရတော့တင်တော်ဖြစ်နိုင်အောင်မဆာတော်မူပါ 말씀을 지켜 순종하는 삶 가운데에 우리의 신앙이 더욱 무럭무럭 성장케 도와주시옵소서. နှုတ်ဘတ်တော်တွေကိုလိုက်နာဆောက်ရှောက်ခြင်းအဖြစ်ကျွန်တော်ရဲ့အသက်တာလည်းပဲသေချာရင်ကျက်တိုးပွားလာနိုင်ရတဲ့အခွင့်အရေးမဆာတော်မူပါ 오늘도 이 자리에 함께하지 못한 우리 형제 자매들에게 배나 축복을 더해 주시옵소서. ယနေ့ဤနေရာသို့မလာမြောက်နိုင်တဲ့ညီကိုမောင်နှမများအပေါ်မှာလည်းပဲနှဆတော်ကောင်းကြီးမင်္ဂလာကိုချပေးတော်မူပါ 이 시간을 귀하게 여기고 하나님 앞에 나아올 수 있도록 도와주시옵소서. ဤချိန်နာယူတမိုးထားတက်ပြီးတော့မှဖဖျားရှေ့ကိုလာတက်နိုင်အောင်မဆာတော်မူပါ 오늘도 주님의 이름으로 모인 곳마다 은혜로 풍성히 채워 주시옵소서. ယနေ့မှလည်းပဲဖဖျားရဲ့နာမတော်အဖြစ်စုဝေတဲ့နေရာတိုင်းမှာကျေးဇူးတော်အဖြစ်ပတ်ရပြီးတော်မူပါ 이 시종을 주 성령님께 의지하옵고 예수님의 이름으로 감사하며 기도합니다. ဤချိန်နာယူဖဖျားလက်တော်ရဲ့အနံပြီးခင်ရှုနာမနာယူသေးစွာဆုတောင်းပါရဖာ 아멘. 자, 짧은 본문 한 절 다시 한번 읽어보겠습니다. ဆိုခုနကျမ်းပိုက်တို့တစ်ခေါက်ထပ်ပြီးတော့မှအတူတူပါဖေဟာ 자, 이 짧은 본문 그 한 절 말씀 안에 왕롯이라는 말씀이 3번 반복해서 나옵니다. ဆိုဒီတူရောင်းတဲ့ကျမ်းပိုက်လေးထဲမှာပေါ့နော်ကြည့်မယ်ဆိုလို့ရှင်စိုးစံရတော့အခွင့်ဆိုတဲ့စကားလုံးက3ချိန်ပေါ့နော်ပါတာဖြစ်ပါတယ် 그런데 첫 번째 왕노릇은 이 본문을 보면 하지 말아야 될 왕노릇을 말하고 있는 겁니다. ဆိုတော့နော်ပထမစိုးစံဆိုတဲ့စကားလုံးကဘယ်လိုမျိုးအခြေအနေလဲဆိုလို့ရှင်လုံးမယ်ဆိုရင်မဖြစ်တဲ့စိုးစံခြင်းမျိုးပေါ့နော်ပြောတာဖြစ်ပါတယ် 우리 없이 너희가 왕노릇하였도다. ဆိုတော့နော်ငါတို့မရှိစဉ်တွင်စိုးစံနေတယ်ဆိုပြီးပြောတာဖြစ်တယ် 하지 말아야 될 왕노릇을 했다라는 것을 말하는 겁니다. ဆိုတော့ဒါကြတော့မလုံရမယ်စိုးစံမှုတွေကိုကိုကလုံနေတယ်ဆိုတဲ့အရာကိုပေါ့နော်ပြောတာဖြစ်ပါတယ် 그리고 두 번째 왕노릇은 앞으로 장차 우리에게 있을 왕노릇을 말하는 거예요. ဆိုတော့ပြီးတော့ဒုတိယစိုးစံရတဲ့အခွင့်ဆိုတာကဘောနော်ရှေ့မှာမကြခင်မှာဘောနော်ရှိလာမယ်ကျွန်တော်စိုးစံရမယ်အခွင့်ကိုဘောနော်ပြောတာဖြစ်ပါတယ် 구원받은 모든 그리스도인들은 장차 앞으로 왕노릇하게 될 사람들입니다. ဆိုတော့ကရစ်ချင်းရထားတဲ့သူတွေကရှေ့မှာစိုးစံရတဲ့အခွင့်ဘောနော်ရမှာဖြစ်ပါတယ် 그리고 세 번째 왕노릇은 현재 해야 할 왕노릇을 말하고 있는 겁니다. ဆိုတော့ပြီးတော့တတိယမြောက်စိုးစံခြင်းဆိုတဲ့အရာကလက်ရှိကျွန်တော်စိုးစံရမယ့်အရာကိုပြောတာဖြစ်ပါတ 그래서 ယ် 우리 각자가 왕노릇을 하다가 영원히 주님과 함께 왕노릇을 해야 할 사람이라는 겁니다. ဆိုတော့အဲ့အတွက်ကြောင့်မလို့ကျွန်တော်တယောက်စီရဆိုလို့ရှိရင်ဆိုတော့စိုးစံတဲ့အမှုကိုပြုနေရနေပြီးတော့မှနောက်ပိုင်းမှာသခင်ဖျားနဲ့အတူထာဝရစိုးစံတဲ့အမှုကိုပေါ့နော်ပြုသွားရမယ့်သူတွေဆိုတာဖြစ်ပါတယ် 우리가 장차 왕노릇 하게 될 것 이전에 육신을 입고 이 땅에 사는 동안에 어떤 부분에서 우리가 확실하게 왕노릇하고 살아가야 될지를 오늘 좀 생각을 해보려고 합니다. ဆိုတော့ကျွန်တော်ကသိမကြခင်မှာထာဝရစိုးစံတဲ့အမှုကိုပေါ့နော်ပြုရမှာဖြစ်တယ်ဒါပေမဲ့အဲ့ဒီအရာမတိုင်ခင်ဒီမြေမှာဒီခန္ဓာနဲ့ပေါ့နော်နေနေတဲ့အချိန်အတွင်းဘယ်အရာတွေကိုကွာစိုးစံပြီးတော့မှအသက်ရှင်ရမလဲဆိုတဲ့အရာကိုစံစာအားဖြစ်ပေါ့နော်ဆင်ခြင်မှုဖြစ်ပါတယ် 자, 왕노릇 할 사람이 육신을 입고 이 세상에 살아가는 중에서도 왕노릇 하다가 영원히 주님과 함께 왕노릇 해야 하는 것이 합당한 일일 겁니다. ဆိုတော့နော်ကွာစိုးစံရမယ့်သူဖြစ်တဲ့အတွက်ကြောင့်မလို့
ဘောနော်သခင်ဖျားနဲ့တူထာဝရဆိုးဆန်တဲ့အမှုကိုမပြုခင်ဒီမြေနဲ့ဒီခန္ဓာမှာနေတဲ့အချိန်အတွင်းမှာလည်းပဲဆိုးဆန်တဲ့အမှုကိုပြုပြီးတော့မှအသက်ရှင်သွားမှသာလေးမှန်ကန်တဲ့အရာ 장차 ဖြစ်ပါတယ် 왕노릇 해야 할 사람들이 ဆိုတော့တိတ်မကြခင်မှာဆိုးဆန်တဲ့အမှုကိုပြုရမှာ 육신을 입고 살아가는 동안에 ဒါပေမဲ့ခန္ဓာနဲ့နေနေတဲ့ကာလမှာကြာတော့ 질질 끌려서 종노릇하고 살아가다가 ဒရွတ်တိုက်သွားပြီးတော့ကျွန်းလိုမျိုးအသက်တာဖြစ်နေတယ် 장차 영원히 오실 영원한 세계에서 주님과 함께 왕노릇 할 거라는 것을 기대를 할 수 없을 거예요. ဆိုတော့အဲ့လိုမျိုးစားသူကတိတ်မကြခင်မှာဒီထာဝရလောကထဲမှာထာဝရဆိုးဆန်တဲ့အမှုကိုပြုပြီးတော့မှအသက်ရှင်သွားနိုင်မယ်လို့မျှော်လင့်လို့မရဘူး 그렇지 않습니까? မဟုတ်လား 육신을 입고 살아가다가 계속 사는 중에는 종노릇하고 살아가는 거예요. ဆိုတော့ခန္ဓာနဲ့နေနေတဲ့ကာလပတ်လုံးမှာကြာတော့ကျွန်းလိုမျိုးအသက်ရှင်နေ 죄의 종노릇합니다. အပြည့်ရဲ့ကြေးကျွန်ဖြစ်နေတယ် 돈의 종노릇합니다. ပတ်စံရဲ့ကြေးကျွန်ဖြစ်နေတယ် 자기 취미의 ဆိုတော့ 종노릇합니다. မိမိရဲ့ဝါသနာထဲမှာပဲကြေးကျွန်ဖြစ်နေတယ် 자기 육신을 하나 이기지 못하고 ဆိုတော့ပြီးတော့မိမိရဲ့ဒီခန္ဓာအလိုတော်မှမအောင်မြင်နိုင်ဘူးအဲ့လိုမျိုးတရွတ်တိုက်ပါပြီးတော့မှကြေးကျွန်ဖြစ်နေတယ် 세상 사람들과 똑같이 လောကလူတွေနီးတူ 종노릇하면서 ဆိုတော့ 살아가다가 ကျွန်တယောက်လိုမျိုးအသက်ရှင်နေရကနေ 장차 오실 주님 앞에 그 사람이 영원히 왕노릇한다? ဆိုတော့တိတ်မကြခင်မှာကြွလာမယ်ဖျားရှိမှကြတော့ထာဝရဆိုးဆန်ရတဲ့အခွင့်ရမယ် 그것이 맞는 얘기입니까? အဲ့ဒါဆိုရင်အဲ့စကားတွေကကိုက်ညီတဲ့စကားဖြစ်မလား 그건 안 맞는 얘기입니다. ဘလို့မှမကိုက်ညီပါ 그건 ဘူး 합당하지 않은 얘기입니다. လိုက်ရောညီထွေမှုမရှိတဲ့စကားမျိုးဖြစ်ပါတယ် 그래서 장차 왕노릇 할 사람은 육신을 입고 살아가는 동안에도 왕노릇 하다가 왕노릇을 연습하다가 영원히 왕노릇을 하는 겁니다. ဆိုတော့ကြောင့်တိတ်မကြခင်မှာထာဝရဆိုးဆန်ရတဲ့အခွင့်ကိုရရမဲ့သူအနေနဲ့ကဒီခန္ဓာနဲ့နေနေတဲ့ကာလမှာလည်းပဲဆိုးဆန်တဲ့အရာကိုပေါ့နော်လက်ကျင့်နေပြီးတော့မှတကယ်လက်တွေ့လည်းပဲဆိုးဆန်တဲ့အသက်တာနဲ့ပေါ့နော်သွားနေပြီးတော့မှထာဝရဆိုးဆန်တဲ့သူဖြစ်ဖို့လိုအပ်ပါတယ် 성경에 나오는 왕들을 보십시오. ဆိုတော့အခုကျမ်းစာထဲမှာဖော်ပြထားတဲ့ဘုရင်တွေကိုကြည့်လိုက် 얼마나 강력한 주권과 통치력을 지배력을 가지고 있습니까? ဆိုတော့ဘောနော်ဒီဘုရင်တွေရဲ့အနေအထားကိုကြည့်မယ်ဆိုလို့ရှင်အယံကိုဘောနော်ခါတဲ့ဟိုအာနာရှိတဲ့အာကြီးရဆိုတဲ့အရာကိုဘောနော် 왕의 တွေ့ရပါတ 말은 곧 ယ် 명령이며 ဆိုတော့ဘုရင်ကတခုပြောလိုက်ပြီဆိုတာအမိန့်တော် 그 ဖြစ်တယ် 왕의 말에 불순종하면 곧 죽음입니다. ဆိုတော့ဘုရင်ရဲ့စကားကိုမနာခံမှုဆိုရင်သေမှာဖြစ်တယ် 그래서 이 왕의 권력과 이 지배력, 그 통치권은 그것을 소유한 왕이 악한 왕이냐 선한 왕이냐에 따라서 달라지게 돼 있어요. ဆိုတော့ပြီးတဲ့အခါမှာဘုရင်တစ်ယောက်မှာသူ့ရဲ့အာဏာသူ့ရဲ့ဘောနော်ခိုင်အုပ်ချုပ်နိုင်မှုတွေရှိရဲဆိုတော့အဲ့ဒီအရာတွေကို तू ကဘောနော်တကယ်ပဲအသေးချာလုပ်သလားဒါမှမဟုတ်ရင်ပေါ်တန်စွာလုပ်သလားအဲ့ပုံမှန်မူတည်ပြီးတော့မှမိုက်မဲတဲ့ဘုရင်ပြီးတဲ့အခါမှာကောင်းတဲ့ဘုရင်ဆိုပြီးတော့မှဘောနော်ကွဲသွားတာ 이 ဖြစ်ပါတယ် 왕에게 주어지는 주권과 이 지배력, 통치력이 악한 왕에게 주어져서 이 악한 왕에게 사용되어지면은 ဆိုတော့ဘောနော်ဘုရင်ဆိုတဲ့အခွင့်အာဏာအုပ်ချုပ်မှုအဲ့ဒီအရာတွေကမကောင်းတဲ့ဘုရင်နဲ့ဘောနော်တွေ့ပြီးတော့မှမကောင်းသဖြင့်အဲ့ဒီအမှုတွေကိုသုံးနေမယ်ဆိုရင် 그 나라는 망해가고 그 백성들은 고난에 처하게 되는 겁니다. ဆိုတော့အဲ့နိုင်ငံကပျက်စီးလာမှာဖြစ်တယ်ပြီးတော့တိုင်းသူပြည်သားတွေကလည်းပဲဒုက္ခတွေ့မှာဖြစ်ပါတယ် 그런데 선한 왕이 그 왕의 권력과 지배력을 소유하게 되면 ဆိုတော့ဒါမဲ့လည်းပဲတကယ်ကိုကောင်းမွန်တဲ့ဘုရင်ကခုနအခွင့်အာဏာတွေကိုဘောနော်သူကအုပ်ချုပ်ခွင့်တွေကိုပိုင်ဆိုင်ရပြီဆိုရင်နော် 자기가 가진 왕의 권한, 그 주권과 통치력을 가지고 ဆိုတော့သူပိုင်ဆိုင်ထားရတဲ့အဲ့ဒီအခွင့်အာဏာဆိုတဲ့အရာအုပ်ချုပ်မှုဆိုတဲ့အရာတွေကို 하나님의 백성답게 하나님을 경외하고 그 하나님의 말씀에 순종하도록 살아가도록 하게 만들면서 그 나라가 강해지고 하나님께 축복받도록 그렇게 합니다. ဆိုတော့နော်ဖျားခင်ရဲ့တိုင်းသူပြည်သားနဲ့ကိုက်ညီအောင်ပြီးတော့ဖျားရဲ့စကားကိုနာခံတဲ့သူဖြစ်အောင်ပေါ့နော်သူတွင်တင်မှာဖြစ်တယ်အဲ့လိုမျိုးနဲ့နိုင်ငံကလည်းပဲအင်အားကြီးမားတဲ့နိုင်ငံဖြစ်လာမယ်အဲ့ခါမှာဖျားထံမှာကောင်းကြီးတွေကိုပေါ့နော်ခံစားရမှာဖြစ်ပါတယ် 그것을 한 가정으로 비유해도 동일할 거라고 생각합니다. ဆိုတော့အဲ့ဒီအရာကိုအိမ်တော်မိသားစုနဲ့ပြန်ပြီးတော့မှတွဲဖက်ပြီးစဉ်းစားလည်းပဲတပြေးညီတယ်ဖြစ်ပါတယ် 가장이 그 가정의 가장이
하나님을 경외하고 하나님의 말씀에 순종하고 살아가게 되면 So အိမ်တောင်ဦးစီးပေါ့နော်အိမ်တအိမ်ရဲ့အိမ်တောင်ဦးစီးဖြစ်တဲ့သူကဖះကိုကြောက်ရွံ့ယိုသေးပြီးတော့မှပေါ့နော်အသက်ရှင်မယ်ဆိုရင် 그 가족들에게 그 자녀들에게 축복이 임해요. So အဲ့ဒီရဲ့မိသားစုသူ့ရဲ့သားသမီးတွေအပေါ်မှာကောင်းကြီးတွေကြာရောက်လာမှာဖြစ်ပါတယ် 하나님을 경외하고 하나님 말씀에 순종하고 살아가는 그 가장의 모습, 그 부모의 모습을 닮아갑니다. So ဖះသခင်ကိုကြောက်ရွံ့ယိုသေးပြီးတော့မှအသက်ရှင်နေတယ်ဆိုလို့ရှိရင် So အဲ့ဒီရဲ့အိမ်တော်ဦးစီးအဲ့ဒီမိဘတွေရဲ့အသက်တာကိုကြည့်ပြီးတော့မှသားသမီးတွေကလည်းအဲ့ဒီအတိုင်းဆက်ပြီးအသက်ရှင်မှာဖြစ်ပါတယ် 나도 모르게 내가 내 행동을 통해서 내 삶을 통해서 자녀들을 가르치고 있는 거예요. So ကိုကသာမသိလိုက်တာဖြစ်တယ်ကိုယ့်ရဲ့အမှုအကျင့်ကိုယ့်ရဲ့အပြောဆိုတွေနဲ့ကိုယ့်သားသမီးတွေကိုအဲ့လိုမျိုးလိုက်လုပ်ပါဆိုပြီးသင်ပြနေတာဖြစ်ပါတယ် 내 자녀들의 모습은 결국은 내 모습인 겁니다. အဲ့အတွက်ကြောင့်လက်ရှိကိုယ့်သားသမီးတွေရဲ့ပုံစံကကိုယ့်ပုံစံပဲဖြစ်တယ် 내 모습은 결국 미래의 자녀들의 모습이 되는 거예요. So လက်ရှိကိုယ့်ဒီပုံစံကကိုယ့်သားသမီးတွေရဲ့အနာဂတ်ပုံစံဖြစ်လာမှာဖြစ်တယ် 동일하게 적용이 될 수 있다고 봅니다. အားကြောင့်မလို့တပြင်းညီတဲ့သွားပြီးတော့မှဆက်ဆက်လို့ရတယ်လို့ပြောလို့ရပါတယ် 그래서 자 구원받은 그리스도인에게 주어진 이 왕노릇을 어떻게 행하느냐에 따라서 So အဲ့တော့ကတိချင်းရထားတဲ့ခရိယန်တွေအပေါ်မှာလည်းပဲစိုးစံရတဲ့အခွင့်ကိုပေါ့နော်ပေးထားတယ် 자, အဲ့ဒီ 자기 အခွင့်ကို 자신뿐만 ကိုယ်ကဘယ်လို 아니라 သုံးလဲအဲ့ပေါ်မှာမူတည်ပြီးတော့ကိုယ်တိုင်နေမကဘူး 주변 사람들에게조차도 하나님의 축복이 임하도록 또는 불행이 임하도록 그렇게 할 수 있다는 거예요. So ကိုယ်ပေါ်မှာမူတည်ပြီးတော့မှကိုယ်ဘေးမှာရှိတဲ့သူတွေကကောင်းကြီးကိုခံစားရတဲ့အရာလည်းဖြစ်နိုင်တယ်လို့ကိုယ်ဘေးမှာရှိတဲ့သူတွေကဆိုးရတဲ့အမှုတွေနဲ့ရင်ဆိုင်ရတာလည်းဖြစ်နိုင် 하지 ပါတ 말아야 ယ် 될 일에 왕노릇하고 살아가고 So ကိုကမလုပ်တဲ့အရာတွေကိုစိုးစံပြီးတော့အသက်ရှင်နေတယ် 해야 할 왕노릇은 등한히 여기며 So လောက်ရမယ့်စိုးစံခြင်းကိုကြတော့ပေါ်တန်စွာပြင်းစွာပဲလုပ်တယ် 그렇게 주변 사람에게 영향을 끼친다면 အဲ့လိုပုံစံမျိုးဘေးမှာရှိတဲ့သူတွေကိုအကျိုးအာနိသင်ပေးနေမယ်ဆိုရင် 좋지 않은 영향을 그리고 좋은 결과를 가져오지 못하게 될 겁니다. So မကောင်းတဲ့အကျိုးသက်ရောက်မှုတွေကိုကိုယ်ပေးနေမယ်ဆိုလို့ရှိရင်ကောင်းတဲ့ရလဒ်ကိုတော့မျှော်လင့်လို့ရမှာမဟုတ်ပါဘူး 그런데 그것을 잘 사용하게 되면 So ဒါမဲ့လည်းပဲကိုကသေချာအသုံးချတတ်မယ်ဆိုရင်တော့ 자기 자신뿐만 아니라 ကိုယ်တိုင်အတွက်တည်းမကဘူး 주변의 사람들에게조차도 ကိုဘေးမှာရှိတဲ့သူတွေအတွက်လည်း 하나님의 은혜와 축복이 임하도록 영향력을 끼치는 삶을 살아갈 수 So 있다. ဘုရားသခင်ရဲ့ကောင်းကြီးတွေကျေးဇူးပြုမှုတွေကိုခံစားရနိုင်တဲ့ကောင်းသောအကျိုးသက်ရောက်မှုပေးနိုင်တဲ့အသက်တာပေါ်နော်ဖြစ်မှာဖြစ်ပါတယ် 하나님은 만왕의 왕이시죠? So ဘုရားသခင်ကိုကြည့်ရင်လည်းသူကဘယင်တကာတို့ရဲ့ဘယင်ဖြစ် 그 တယ် 하나님께서 사람을 영원한 존재로 So 지으셨습니다. အဲ့ဒီဘုရားသခင်ကလူတွေကိုထာဝရနေနိုင်တဲ့သူအနေနဲ့ပေါ့နော်ဖန်ဆင်းပေးထားတာဖြစ်ပါတယ် 그 하나님은 사람에게 왕권을 주셔서 지배하고 다스릴 수 있는 권한을 주셨습니다. So ပြီးတော့ဘုရားသခင်ကဘုနော်သူဖန်ဆင်းထားတဲ့လူကိုဘယင်ဆိုတဲ့အာဏာကိုပေါ့နော်ပေးပြီးတော့မှစိုးစံပြီးတော့မှအုပ်ချုပ်ရတဲ့အခွင့်ကိုပေးခဲ့ပါတယ် 그래서 사람은 하나님을 그대로 투영하고 있는 거예요. So အဲ့အတွက်ကြောင့်မလို့လူဆိုတာကဟိုဘုရားသခင်ရဲ့တဒံကိုပေါ့နော်အဲ့အတိုင်းယူထားရတယ်လို့ပြောလို့ 하나님이 ရပါတ 만왕의 ယ် 왕이시면 사람은 왕인 거예요. So ဆိုတာကဘုရားသခင်ကဘယင်တကာတို့ရဲ့ဘယင်ဖြစ်တယ်အဲ့ဆိုလို့ရှိရင်လူကလည်းအဲ့တိုင်းပဲဆိုဖြစ် 그래서 ပါတယ် 하나님은 처음에 사람을 왕적인 존재로 지으셨다는 겁니다. So အဲ့အတွက်ကြောင့်ဘုရားကပထမလူကိုဖန်ဆင်းတော့ဘယင်လိုမျိုးဖန်ဆင်းပေးထားဖြစ်ပါတယ် 그것을 어떻게 알 수 있느냐? So ဘယ်အရာအဖြစ်သိနိုင်တာလဲ 하나님이 처음 지은 사람을 통해서 알 수 있어요. So ဘုရားသခင်သူပထမဆုံးဖန်ဆင်းခဲ့တဲ့လူအဖြစ်ကျွန်တော်သိနိုင်တာဖြစ်တယ် 그래서 에덴 동산에서 아담에게 주어진 말씀을 보면은 So အေဒင်ဥယျာဉ်ထဲမှာအာရန်အပေါ်မှာပေါ့နော်ဘုရားပြောခဲ့တဲ့စကားရှိပြီးတော့ 아담에게 통치권이 주어졌고 So အာရန်ရဲ့အပေါ်မှာအုပ်ချုပ်ခွင့်ပေါ့နော်ပြီးခဲ့တယ် 주권이 주어져 있고 အာဏာပေးခဲ့တယ် 그래서 아담은 에덴 동산을 포함한 전 지구의 왕으로 하나님이 임명했다는 걸 알 수 있어요. So အဲ့အတွက်ကြောင့်မလို့အဲ့တုန်းကအာရန်အပေါ်မှာဘုရားကအေဒင်ဥယျာဉ်အပြင်ပေါ့နော်အဲ့ဒီအချိန်မှာရှိတဲ့တိုင်းနိုင်ငံတွေအုပ်ချုပ်ရတဲ့အခွင့်ကိုပေးခဲ့တယ်ဆိုတာ 왕이 သိ 하는 နိုင်ပါတ 일이 ယ် 무엇입니까? ဒါဆိုရင်ဘယင်တစ်ပါးကသူလှုပ်ဆောင်မဲ့အလုပ်ကဘာလဲ 다스리는 일인 겁니다.
အုပ်ချုပ်ရမှာဖြစ်တယ် 지배하는 일입니다. ဆိုတော့အုပ်ဆိုးရမှာဖြစ်တယ် 통치하는 일입니다. ပြီးတဲ့အခါမှာအာဏာကိုချုပ်ကိုင်ရမှာဖြစ်တယ်ဆိုတော့အဲ့ဒီဘုရင်ရဲ့အခွင့်အာဏာကို 아담에게 주셨어요. အာဒံကိုပေးခဲ့တာဖြစ်တယ် 다스려라. ဆိုတော့သင်အုပ်ချုပ်လို့ 너는 지배해라. ဆိုတော့သင်ကအုပ်ဆိုးပါ 너는 통치해라. ဆိုတော့ဘောနော်ထိန်းချုပ်ရမယ်ဆိုပြီးတော့မှ 왕으로 세우셨다는 얘기입니다. ဆိုတော့ဘုရင်တယောက်အနေနဲ့ခန့်အပ်ခဲ့တယ်ဆိုပြီးပြောလို့ရပါတ 창세기 ယ် 1장 ကပ္ပဦးကျမ်း1 28절 အငယ်28 자, 같이 읽겠습니다. ဖတ်ကြည့်အောင် 자, 너는 땅을 다스려라. ဆိုတော့ဒီမှာတရားဆိုလို့ရှိရင်ဒီမြေကြီးကိုအုပ်ဆိုးပါ 정복하라. ဆိုတော့ဘောနော်ပြီးတဲ့အခါမှာဘောနော်ထိန်းချုပ်ထားဖို့အတွက် 그래서 이 세상의 모든 것은 다 아담의 주권과 통치권 아래 놓이게 되었던 겁니다. အဲ့ဆိုဒီလောကမှာရှိတဲ့အရာအားလုံးကအာဒံရဲ့လက်အောက်မှာအာဒံရဲ့အုပ်ချုပ်မှုကိုဘောနော်ခံနေရတယ်လေဆိုပါတယ် 지구상의 이 세상, 지구상의 모든 생물들은 아담의 그 다스림, 그 통치권 아래에서 벗어날 수 있었던 것은 하나도 없었던 거예요. အဲ့ဆိုတော့ဒီကမ္ဘာပေါ်မှာရှိတဲ့သက်ရှိသတ္တဝါတွေအားလုံးကဆိုလို့ရှိရင်ဘောနော်ဒီအာဒံရဲ့လက်အောက်မှာပဲဘောနော်ရှိနေတာဖြစ်တဲ့ကြော်လို့မရပါဘူး 그래서 하나님은 사람을 지으실 때 어떤 존재로 지어자면 자신이 만왕의 왕이니까 왕으로 왕적인 존재로 지었다 이 ဆိုတော့ 말이에요. အဲ့အတွက်ကြောင့်မလို့ဖခင်ကလူကိုဖန်ဆင်းတဲ့အခါမှာသူကိုယ်တိုင်ကဘယင်တကာတို့ရဲ့ဘယင်ဖြစ်တဲ့အတွက်ကြောင့်မလို့လူတွေကိုဘယင်အနေနဲ့ဖန်ဆင်းပေးထားရဆိုတာဖြစ်ပါတယ် 자, 그 왕권이 그 통치권과 주권과 지배권이 계속 유지되기 위해서는 아담이 딱 한 가지만 잘하면 됐었던 အဲ့ 겁니다. ဆိုအဲ့ဘယင်ရဲ့အခွင့်ပေါ့နော်အခွင့်အရေးရှိတယ်အဲ့ဒါကဆိုတော့ဒီအာနာရှိပြီးတော့မှအုပ်ချုပ်နိုင်စွမ်းရှိတယ်အဲ့ဒီအရာတောက်လျှောက်တည်မြဲဖို့အတွက်ဆိုရင် 그 한 가지가 무엇이었습니까? လိုအပ်တဲ့အရာတစ်ချက်ရှိပြီးတော့မှအဲ့ဒါဘာလို့ထင်လဲ 오직 하나님 한 분만 바르게 잘 섬기면 됐던 거예요. ဆိုတော့ဖခင်သခင်တပါးတည်းကိုပဲမှန်ကန်စွာကိုးကွယ်မယ်ဆိုရပါတ 오직 ယ် 하나님 한 분만 경외하고 ဆိုတော့ဖခင်သခင်တပါးတည်းကိုပဲကြောက်ရွံ့ 그 ပြီး 하나님의 တော့ 말씀에만 순종하면 됐던 ဖခင် 겁니다. သခင်ရဲ့စကားအပေါ်မှာပဲနာခံရ 자, 그러면은 그에게 주어져 있던 왕권은 그 지배권과 통치권은 그대로 유지가 될 수 있었던 အဲ့ 겁니다. ဆိုလို့ရှိရင်သူ့ပေါ်မှာအပ်ထားတဲ့ဒီဘရင်ရဲ့အခွင့်အာဏာအုပ်ချုပ်မှုဆိုတဲ့အရာတွေကတောက်လျှောက်ပေါ့နော်ရေရှည်တည်မြဲမှာဖြစ်ပါတယ် 그러나 그것을 시기하고 질투하는 존재가 있었으니 그 존재는 바로 사단이었습니다. ဆိုတော့ဒါပေမဲ့အဲ့ဒီအရာကိုမနာလိုပြီးတော့မှတတ်မှတ်တယ်ပေါ့နော်သူကရှိနေပြီးတော့မှအဲ့ဒါကစာတမာနဖြစ်ပါတယ် 여러분 이 사단이 누굽니까? ဒါဆိုရင်စာတမာနကဘာတူလဲ 바로 자기가 왕이 되려고 했던 존재예요. ဆိုတော့စာတမာနဆိုတာကသူကသူဘရင်နေရာကိုယူဖို့လုပ်တဲ့သူဖြစ်ပါတယ် 하나님을 제끼고 ဆိုတော့ဖျားသခင်ကိုပယ်ချပြီး 자기가 တော့ 왕노릇 하려고 했던 존재입니다. ဆိုတော့ तू ကဘယင်နေရာမှာနေကျင်ခဲ့တဲ့သူဖြစ် 자, ပါတယ် 그것을 시도했다가 실패했습니다. ဆိုတော့အဲ့ဒါကို तू ဘောနော်စိန်ခေါ်ခဲ့တဲ့အရာရှိခဲ့တဲ့ဒါပေမဲ့ရှုံးနေခဲ့တယ် 하나님께 심판을 받았습니다. ပြီးတော့ဖျားသခင်ရဲ့စီရင်ခြင်းကိုခံခဲ့ရတာဖြစ်တယ် 그래서 이 사단은 뱀을 이용해서 아담을 통해서 하와를 통해서 아담을 넘어뜨렸습니다. ဆိုတော့အဲ့စာတန်ကတခါမွေရနေပြီးတော့မှဘောနော်ဝင်ပြီးတော့အေဝါအဖြစ်အာဒံကိုလဲကြအောင်ဘောနော်လုပ်ခဲ့တာဖြစ်ပါတယ် 그래서 하나님이 주셨던 왕권을 사람은 잃어버렸던 거예요. ဆိုတော့အဲ့လိုမျိုးနဲ့ဖျားပေးထားတဲ့ဘယင်ရဲ့အာဏာကိုလူကဆုံးရှုံးလိုက်ရတာဖြစ်ပါတယ် 만왕의 왕이신 모든 것을 다 은혜로 주신 생명도 주시고 만물도 주시고 호흡도 주시고 모든 것을 다 베풀어 주신 그 하나님 한 분만을 경외하고 그 말씀에 순종해야 함에도 ဆိုတော့နော်ဘယင်တကာတို့ရဲ့ဖရင်ဖြစ်တဲ့ဆိုတော့နော်အလုံးစုံသောအမှုပေါ်မှာလည်းပဲကျေးဇူးပြုပေးနေတာဖြစ်တယ်ပေါ့နော်ကိုယ်ကားတယ်ပေါ့နော်ဒီအသက်ရှူနိုင်ရတဲ့အခွင့်အသက်ရှင်နိုင်ရတဲ့အခွင့်ခက်သိမ်းသောအရာကိုပေါ့နော်ကိုယ်ပေးနေသူတပါးလေးကိုပဲကိုယ်နာခံမယ်ဆိုရင် 말을 듣고 ဆိုတော့ဒါမဲ့လည်းမှာစာရမဏေရဲ့စကားကိုသွားနားထောင်တယ် 하나님의 말씀에 불순종해서 ဖခင်ရဲ့စကားကိုကြတော့မနာခံတဲ့အမှုပေါ့နော်ပြု 그래서 ခဲ့ပါတယ် 범죄함으로 그는
피조물의 종이 되고 말았습니다. အဲ့ဆိုအပြစ်ကို 종으로 전락했습니다. လုံမိတဲ့အတွက်ကြောင့်မလို့ဆိုတော့ဗောနော်ခါရဲပြန်ပြီးတော့မှကြီးကျွနေရအောင်ဗောနော်ရောက်သွားတာဖြစ်ပါတယ် 아담은 썩어짐의 종로로 타게 된 겁니다. ဆိုတော့ဗောနော်အာဒံဟာဆိုလို့ရှိရင်ပုတ်ပြစ်ခြင်းအရာရဲ့ကြီးကျွဘွားကိုဗောနော်ရောက်သွားတာဖြစ်ပါတယ် 아담에게 속한 모든 것은 탄식하게 되었고 수고하게 되었습니다. ဆိုတော့ဗောနော်အာဒံနဲ့ဆက်ဆိုင်တဲ့အရာတွေအားလုံးဟာဆိုလို့ရှိရင်လည်းပဲမိမိကိုတပ်ပြင်းချစေတဲ့အရာတွေပင်မစေတဲ့အရာတွေဗောနော် 그리고 ဖြစ်သွားပါတယ် 범죄한 아담은 신령한 것을 보는 눈이 어두워졌습니다. ဆိုပြီးတော့အပြစ်ကိုလှုပ်တဲ့အာဒံဟာဆိုလို့ရှိရင်လည်းပဲစုံလင်တဲ့အရာတွေကိုကြည့်တဲ့မျက်လုံးဟာမှောင်မိုက်တာဖြစ်သွားပါတယ် 대신에 눈에 보이는 사물을 보는데 밝아지게 되었습니다. ဆိုတော့ပြီးတဲ့အခါမှာဟိုဒီတိုင်းမျက်စိနဲ့မြင်ရတဲ့အရာတွေအပေါ်မှာပဲကြည်လင်တဲ့မျက်လုံးပေါ့နော်ဖြစ်သွားပါတ 육신의 ယ် 정욕과 안목의 정욕과 이생의 자랑을 추구하는 쪽으로 밝아지게 되었습니다. ဆိုတော့ဘောနော်ဒီကိုယ်ကာယတမတ်ခြင်းမျက်စိတမတ်ခြင်းဝါခြားထောင်လွှားခြင်းအဲ့ဒီဘက်ကိုကြည့်တဲ့အမြင်ရပဲပေါ့နော်ပို့ပြီးတော့ကြည်လင်သွားတာ 그래서 ဖြစ်ပါတ 결국 ယ် 눈에 보이는 것들의 종이 되고 말았습니다. အဲဆိုတော့မျက်စိနဲ့မြင်ရတဲ့အရာတွေရဲ့ကြီးကျွဖြစ်သွားတယ်ဆိုပြီးတော့မှပြောလို့ရတယ် 결국 아담과 하와는 에덴 동산에서 추방됩니다. အဲဆိုတော့နောက်ဆုံးအာရနဲ့အေဝါဆိုလို့ရှိရင်အေဒင်ဥယျာဉ်တွေကနေပြီးတော့မှမောင်းထုတ်ခြင်းခံ 그 ခဲ့ 후에 ရတာ 어떤 일이 ဖြစ်ပါတယ် 벌어집니까? ဆိုပြီးတော့အဲ့နောက်ပိုင်းမှာဘယ်လိုကိစ္စတွေဆက်ဖြစ်တယ်လဲ 자, 인간이 사람이 자신을 통제하는 힘을 잃어버린 상실된 모습을 발견하게 됩니다. ဆိုတော့ဘောနော်လူသားတစ်ယောက်အနေနဲ့မိမိကိုယ်ကိုထိန်းချုပ်နိုင်တယ်ဘောနော်အခြေအနေမရှိတဲ့အဲ့ဒီအနေအထားကိုမြင်လာရတာ 전혀 자기를 다스리지 못하는 ဆိုတော့လုံးဝကိုမိမိကိုယ်ကိုမထိန်းချုပ်နိုင်နဲ့ 완전히 통제력을 절제를 상실한 그런 모습의 나약한 인간을 보게 됩니다. ဆိုတော့ဘောနော်လုံးဝကိုအောက်ချုပ်တဲ့အမှုကိုဘောနော်မပြုတ်နိုင်ဘူးအားနေတဲ့သူတစ်ယောက်ဖြစ်တယ်ဆိုတဲ့အခြေအနေကိုဘောနော်မြင်လာရတာဖြစ်ပါတယ် 가인은 자기를 통제하는 데 실패하고 그로 말미암아 동생 아벨을 쳐 죽이게 됩니다. ဆိုတော့ကာယနာလည်းအဲ့တိုင်းပဲလေသူ့ကိုယ်သူပြန်ပြီးတော့မှထိန်းချုပ်တဲ့အရာမှာရှုံးနေခဲ့တယ်အဲ့ဒီအတွက်ကြောင့်သူ့ညီအာဘီလာကိုဘောနော်ခါရိုက်တတ်တဲ့အရာဖြစ်ခဲ့ပါတယ် 자, 그와 같은 모습으로 살아가던 인생들을 다시 아담이 잃어버렸던 왕권을 회복시켜 주기 위해서 ဆိုတော့အဲ့လိုမျိုးပုံစံနဲ့အသက်ရှင်နေတဲ့လူတွေကိုအာဒံကဘောနော်ရှုံးနေသွားတဲ့ဒီဘုရင်ရဲ့အာဏာကိုပြန်ပြီးတော့ရနိုင်ဖို့အတွက် 기꺼이 예수님은 십자가에 달리셨던 겁니다. ဆိုတော့တခင်ရှုဟာလောကကတိုင်ပေါ်မှာအသေးခံပြီး 우리를 ရတာဖြစ် 죄에서 ပါတယ် 구원해 주셨던 겁니다. ဆိုတော့ကျွန်တော်အပြစ်တရားနေပြီးတော့မှကယ်တင်ပေးခဲ့တာလည်းဖြစ်တယ် 우리를 구원해 주신 목적이 무엇입니까? ဒါဆိုရင်ကျွန်တော်ကယ်တင်ပေးတဲ့ရည်ရွယ်ချက်ကပါ 여러 가지가 있겠으나 အမျိုးမျိုးတော့ရှိပါတ 오늘 ယ် 본문을 중심으로 ဒါ 한다면 ပေမဲ့ကျွန်တော်အခြေပြုကျမ်းပိုင်းအားဖြင့်ကြည့်မယ်ဆိုရင်တော့ 아담이 잃어버렸던 그 왕노릇을 하게 하시기 위함입니다. ဆိုတော့အာဒံကနေပြီးတော့မှဆုံးရှုံးလိုက်ရတဲ့အဲ့ဒီစိုးစံတဲ့အခွင့်အုပ်ချုပ်တဲ့အခွင့်ကိုပေါ့နော်ပြန်ရနိုင်ဖို့အတွက်ဖြစ်ပါတယ် 그래서 구원받은 그리스도인들을 성경은 뭐라고 말하냐면 ဆိုတော့ကြောက်ကတိချင်းရထားတဲ့ခရိယန်တွေကိုကျမ်းစာမှာဘယ်လိုပြောနေတယ်လဲဆိုတော့ 왕이라고 말하고 있어요. ဘယင်ဆိုပြီးပြောတာဖြစ်တယ် 베드로전서 2장 တစ်ပင်နဲ့ 자, 구원받은 그리스도인에게 주어지는 여러 가지 직책이 있습니다. ဆိုတော့ကတိချင်းရထားတဲ့ခရိယန်တွေကိုပေါ့နော်ခေါ်တဲ့အခေါ်ပေါ့အမျိုးမျိုးရှိပါတယ် 자, 베드로전서 2장 9절을 같이 읽겠습니다. တစ်ပင်နဲ့အငယ်ကိုအတူတူကဖေဟာ 여러분, 구원받은 것은 택함을 받은 겁니다. ဆိုတော့ကတိချင်းရတယ်ဆိုတဲ့အရာကဘောနော်ဒီ
유해체로 묻히는 그냥ဖြစ်ပါတယ် 내가 하나님을 택한 게 아니고 내가 예수님을 택한 게 아닙니다. So 꼬빠까 피아트키어 유해체라이다 뭐부 특히 쇼 유해체라이다 뭐 택함을 받은 거예요. So 꼬아 유해체 칸라야라 구원의 주체는 하나님이십니다. So 깨티치야 아초까 피아트키메 우리를ဖြစ်ပါတယ် 어디서 불러냈습니까? So 저도 베레안에 이 거뜬게래 어두운 데서 불러냈다고 So 말씀하십니다. 망마이체야 내비로마 거게라 왜ဖြစ်တယ် 불러냈습니까? 맞아 거라래 그의 기이한 빛에 들어가게 하시려고. So 원아 안부에도 알리노레도 거뜬노 무고အတွက် 그래서 구원받았다는 건 무엇입니까? So အဲ့အတွက်ကြောင့်깨티치야에ဆိုတာဘာလဲ 어두움의 자식이었는데 So 망마이의 다ဖြစ်ခဲ့ ပေမဲ့ 마귀 아래서 사르마나 그 라옥간에 어두움의 비로 아래서 So 망마의 라옥간에 비로 하나님이 택해서 So 피아트키야 유에ကောက်ပြီးတော့ 빛의 자녀로 အလင်းရဲ့သားအနေ 빛 가운데로 အလင်းထဲမှာ 들어가게 하셨다는 거예요. ဝင်ရအောင်လုပ်ပေးလိုက်တာဖြစ်တယ် 그래 너는 이제 빛의 자녀가 အဲ့ 되었으니 အတွက်ကြောင့်သင်ကအလင်းရဲ့သားဖြစ်သွားပြီဖြစ်တဲ့အတွ 빛의 က်ကြောင့် 자녀처럼 အ 행하라. လင်းရဲ့သားနဲ့ကိုက်ညီစွာကျင့်ကြံပါ 이제는 어둠의 일을 벗어버려라. So မောင်မိုင်းရဲ့အမှုတွေကိုချွတ်ပယ်ပါ 그래서 하나님의 자녀가 되었다면 빛의 자녀가 되었다면 빛의 자녀답게 살아라. So အဲ့အတွက်ကြောင့်ဖျားသခင်ရဲ့သားဖြစ်ပြီဆိုလို့ရှိရင်အလင်းရဲ့သားဖြစ်ပြီဆိုလို့ရှိရင်အဲ့ဒါနဲ့ကိုက်ညီစွာအသက်ရှင်ပါဆိုပြီးပြောနေဖြစ်တယ် 어둠을 물리쳐라 이 말입니다. So မောင်မိုင်းဆိုတဲ့အရာတွေကိုကိုကမောင်းထုတ်နိုင်မှုလို့တယ် 그런데 택함을 받았다고 하면서 어두움 가운데 살아가는 사람이 어떻게 택함 받은 사람이냐 이 말이에요. So ဘောနော်ဒါမဲ့လည်းပဲရွေးကောက်ခြင်းကိုခံနိုင်ရတယ်လို့ပြောပြီးတော့မှမောင်မိုက်ထဲမှာပဲဆက်အသက်ရှင်နေမယ်ဆိုလို့ရှိရင်ဘယ်လိုလုပ်ရွေးကောက်ခြင်းခံရတဲ့သူဖြစ်မလဲဆိုတာ 그리고 여기 보면은 왕 같은 제사장들이요 이렇게 돼 So 있잖아요. ပြီးတော့ဒီမှာဆက်ကြည့်ရင်မင်းစည်းစိမ်ရှိသောယစ်ပရောဟိတ်မျိုးဖြစ်တယ်လို့ပြောတာပါတယ် 구약에는 왕과 제사장의 역할이 구분되어 있습니다. So ဓမ္မဟောင်းထဲမှာကြည့်မယ်ဆိုလို့ရှိရင်မင်းဆိုတော့ဘယင်ပေါ့နော်ဘယင်နဲ့ယစ်ပရောဟိတ်ကိုခွဲပြီးတော့မှပြောထားရှိပါတယ် 사울은 사무엘을 기다렸어야 되잖아요. So ရှောလူမင်းကဘောနော်ဒီရှမွေလကိုစောင့်အောင်မှာဖြစ်ပါတယ် 사무엘이 와서 해야 될 일을 그걸 조금 기다리지 못하고 왕인 사울이 행함으로 망령되이 행했다고 책망을 받았습니다. So ရှမွေလနေပြီးတော့မှလာပြီးတော့မှလှုပ်ရမယ့်အလုပ်ကိုဘောနော်ရှောလူကမဆောင်ဆိုင်နိုင်မဲနဲ့လှုပ်လိုက်တဲ့အတွက်ကြောင့်မလို့ဆိုဘောနော်ဟိုဉာဏ်ပညာမဲ့ဆိုတာလှုပ်တယ်ဆိုပြီးပြောထားပါတယ် 순종치 못했죠. So ဘောနော်ဟိုမနာခံတာမျိုးဖြစ်ပါတယ် 순종은 했긴 했는데 끝까지 순종을 못한 겁니다. So နာရောနာခံတယ်ဒါပေမဲ့အဆုံးထိမနာခံဘူး 끝까지 순종을 못한 것은 못한 거예요. အဆုံးထိမနာခံရင်ဒါငကိုတွေကမနာခံမှုဆိုတဲ့သဘောဖြစ်ပါတယ် 거의 순종했죠. So တော်လေးနိဗ္ဗာန်နာခံခဲ့တယ် 그러나 끝까지 순종을 못한 것은 ဒါပေမဲ့အဆုံးထိမနာခံမှုဆိုရင်အဲ့လူကမနာခံမှုဆိုတာဖြစ်ပါတယ် 결과는 똑같아요. ။ဘာကြောင့်လဲဆိုတော့ရက်လက်ကအတူတူပဲဖြစ်မှာဖြစ်တဲ့အတွက် 나는 거의 순종했는데 ငါတော်လေးနိဗ္ဗာန်နာခံခဲ့တာ 순종하지 않은 사람이나 ဒါပေမဲ့အဲ့လိုမျိုးပြောတဲ့သူနဲ့လုံးဝမနာခံတဲ့သူနဲ့ခုနတော်လေးနိဗ္ဗာန်နာခံခဲ့တဲ့ဆိုတဲ့သူနဲ့ရက်လက်ကအတူတူပဲထွက်လာမှာ 순종하지 않은 겁니다. အဲ့ဆိုတော့မထူးတော့ဘူးလေမနာခံတာနဲ့အတူတူပဲဖြစ်ပါတယ် 제사를 마치자마자 사무엘이 와서 ဆိုတော့ရစ်ပူဇော်မှုကိုရှောလူသွားသူလှုပ်လဲလှုပ်ပြီးတော့ဘယ်သူရောက်လာလဲဆိုရင်ရှမွေလာရောက်လာအောင် 그때부터 사울은 내리막길을 걷습니다. အဲ့ချိန်ကနေစပြီးတော့မှရှောလူရဲ့အသက်တာကအစင်ပဲဖြစ်ပါတယ် 인생이 망가지기 시작했어요. ဆိုတော့သူ့ဘဝစပြီးတော့မှပျက်စီးရကိစ္စတွေဖြစ်လာအောင် 집안이 몰락했습니다. ဆိုတော့ဘောနော်သူ့ရဲ့အိမ်သူအိမ်သားတွေလည်းပဲရှုပ်ထွေးကုန်တာဖြစ်တယ် 왕노릇을 못한 거지요. ဆိုတော့အဲ့ဒါကဘာလဲဆိုရင်ဘယင်တရားအနေနဲ့စိုးစံရမယ့်အမှုကိုအသေးချာမလုပ်နိုင်တာဖြစ်ပါတယ် 왕노릇 하지 말아야 될 일을 왕노릇 한 겁니다. ဆိုတော့မစိုးစံတဲ့အရာကိုသွားပြီးစိုးစံတယ် 그래서 사울의 집안이 점점 망해가다가 결국 다 망했어요. ဆိုတော့အဲ့အတွက်ကြောင့်ရှောလူရဲ့အိမ်တောင်ကစပြီးတော့မှပျက်စီးခြင်းအကြောင်းဖြစ်လာတယ်အဲ့လိုကနေပြီးတော့မှဇက်တိုင်းကြာစင်မှုတွေဖြစ်သွားပါတယ် 반대로 다윗은요. ဆိုတော့စက်ကျင်မဲ့အနေနဲ့ဒါဝိကြတော့ 왕노릇 해야 할 일에 왕노릇하고 ဆိုတော့ तू စိုးစံရမယ့်ကိစ္စကိုတေချာစိုးစံတယ် 왕노릇 하지 말아야 될 일에는 종으로 역할을 하고 저- 종이 되고 ဆိုတော့မစိုးစံတဲ့ကိစ္စမှာ तू လုံးဝကျွန်ဖြစ် 하나님 ခံ 앞에 လိုက် 철저히 그렇게 ဆို 살았잖아요. တော့ဖျားသခင်ရှေ့မှာပြပြတသားအသက်ရှင်တယ် 그러니까 다윗의 집안은 점점점 잘 되어가다가 완전히 그 집안이 일어서게 됐습니다. အဲ့ဆိုတော့ဒါဝိရဲ့အိမ်တော်ကိုကြည့်မယ်ဆိုလို့ရှိရင်ဆိုတော့တဖြည်းဖြည်းချင်းပေါ့နော်ခါတဲ့ကောင်းစားလာတာကိုတွေ့ရတယ်
နောက်ကြတော့လုံးဝကိုပေါ့နော်ခါတဲ့အုပ်စုနိုင်တဲ့အခွင့်ရသွားရဲဆိုတာတွေ့ရပါတယ် 자, 그런데 자, 신약에 와서는 구원받은 그리스도인을 왕이라고 말하면서 동시에 제사장이라고 말하는 ဆို 거예요. တော့ဒါပေမဲ့အခုဓမ္မသစ်ကာလကိုရောက်လာတဲ့အခါမှာကတင်ချင်းရထားတဲ့သူတွေကိုမင်းစည်းစိမ်ရှိတယ်ဘယင်လည်းဖြစ်တယ်ယစ်ပရောဟိတ်လည်းဖြစ်တယ်ဆိုပြီးပြောနေပါတယ် 제사장의 역할 로마서 12장에 잘 나와 있잖아요. ဆိုတော့ယစ်ပရောဟိတ်ကဘယ်လိုမျိုးလုပ်ရမလဲယောမစနစ်ထဲမှာဖော်ပြထားတယ် 신령한 예배를 드리는 우리는 제사장들인 겁니다. ဆိုတော့စုံလင်တဲ့ယစ်ကိုပူဇော်ရမယ်ယစ်ပရောဟိတ်တွေဖြစ်သွားပြီ 우리가 드리는 예배는 계속되는 겁니다. ဆိုတော့ပြီးတော့ကျွန်တော်တို့ကဒီယစ်ပူဇော်မှုကိုဇက်တိုက်ဆိုသလိုလုပ်နေရတာ 받을 때부터 ကတင်ချင်းရတဲ့အချိန်ကစပြီး 천국에 တော့ 갈 때까지 ကောင်းကင်နိုင်ငံဝင် 아니 တဲ့အထိ 천국에 가서도 ကောင်းကင်နိုင်ငံရောက်တဲ့အခါလည်းပဲ 우리의 제사장 역할은 끝나지 않아요. ဆိုတော့ကျွန်တော်ဘယ်တော့ယစ်ပရောဟိတ်ဆိုတဲ့နေရာပြီးသွားတာမဟုတ်ဘူး 계속 예배 드리는 겁니다. တောက်လျှောက်ရစ်ပူဆိုတာကိုလုပ်နေ 육신을 တာ 입고 있는 동안에 ဆိုတော့ခန္ဓာနဲ့နေနေတဲ့ကာလပတ်လုံး 우리가 드릴 영적 예배는 무엇입니까? ဆိုတော့ကျွန်တော်ပူဇော်နေရမယ့်ဝိညာဉ်ပိုင်းဆိုင်ရာရစ်ဆိုတာဘယ်လို 그 မျိုးလဲ 예배에 바쳐야 될 재물은 ဆို 무엇입니까? တော့ပြီးတော့အဲ့ရစ်ကိုကိုကပူဇော်မယ်ဆိုရင်ဘယ်လိုရစ်ကောင်မျိုးသုံးပါလဲ 바로 너희 몸이라고 그랬습니다. သင်တို့ရဲ့ခန္ဓာကရစ်ကောင်ဖြစ်တယ်လို့ 이 ပြောတာ 몸도 누구 겁니까? ဒါဆိုဒီခန္ဓာလည်းဘယ်သူပိုင်လဲ 하나님이 피값을 주고 사셨다 ဖခင်က 그랬습니다. အသွေးနဲ့အခပေးပြီးဝယ်ထားပါတ 그리고 ယ် 우리에게 영광을 돌릴 수 있도록 그런 삶을 살 수 있도록 기회를 주셨다고 ဆိုတော့ပြီးတဲ့ 말씀하셨어요. ခါမှာဘုံတွေထင်ရှားတဲ့အသက်တာဖြစ်နိုင်ဖို့အတွက်ကျုံတို့ခန္ဓာကိုကျုံတို့ပြန်လက်ပေးထားတာဖြစ်တယ် 그럼 우리가 하나님께 영광을 돌릴 수 있는 영적 예배의 삶은 무엇입니까? ဆိုတော့ဒါဆိုရင်ဖခင်ရဲ့ဘုံတော်ထင်ရှားနိုင်တဲ့ဝိညာဉ်ပိုင်းဆိုင်ရာရစ်ပူဇော်ရဲဆိုတဲ့အသက်တာဘယ်လိုမျိုးလဲ 내 몸을 잡아 바치는 겁니다. ဆိုတော့ကိုယ့်ရဲ့ဒီခန္ဓာကိုချုပ်ပြီးတော့မှတက်ပြီးတော့ပူဇော်တဲ့အရာဖြစ်ပါတ 구약의 ယ် 제물처럼 ဆိုတော့ဓမ္မဟောင်းကျမ်းထဲမှာပြောတဲ့ရစ်ကောင်တွေ 피를 လို 흘리고 မျိုး 죽어갔던 짐승들처럼 အသွေးစီးစီးပြီးတော့မှအသေးခံခဲ့တဲ့ရစ်ကောင်တွေလိုမျိုး 그러면 내 몸을 바치는 건 무엇입니까? ဒါဆိုရင်ကိုယ့်ရဲ့ခန္ဓာနဲ့ပူဇော်ရဲဆိုတာဘာကိုပြောတာလဲ 바로 예수님이 우리에게 그것을 정확하게 본을 보여주셨습니다. ဆိုတော့ဒီခန္ဓာနဲ့ပူဇော်ရဲဆိုတဲ့အရာကိုသခင်ရှုဟာရှေ့ရနေပြီးတော့မှအသေးချာပေါ့နော်နမူနာပြခဲ့ပါတယ် 예수님은 십자가를 앞두고 있었습니다. ဆိုတော့သခင်ရှုဟာမကြခင်လောကကတိုင်မှာတက်ပြီးအသေးခံရတော့မယ် 예수님은 우리와 똑같은 육신을 가지고 계셨습니다. ဆိုတော့ပြီးတော့သခင်ရှုဟာကျွန်းလိုပဲတူညီတဲ့ခန္ဓာရှိနေ 예수님도 먹지 않으면 배고픈 몸입니다. ဆိုတော့သခင်ရှုလည်းမစားရင်စာတက်တဲ့ခန္ဓာဖြစ်ပါတ 힘든 ယ် 일을 하면 피곤한 몸입니다. ဆိုတော့အဲ့တုန်းကပင်မနဲ့အလုပ်တွေလုပ်လို့ရှိရင်ပင်မနဲ့သူဖြစ် 물을 ပါတ 먹지 ယ် 않으면 목마른 ဆို 몸입니다. တော့ရေမတောက်ရင်ရေငတ်တဲ့ခန္ဓာ 똑같은 아픔을 အဲ့ဆိုတူညီတဲ့နာကျင်မှုတွေကိုတူညီတဲ့ပေါ့နော်ခါတဲ့ဒီထိခိုက်မှုတွေကို 우리와 똑같은 육체를 ဆိုတော့ကျွန်တော်လိုမျိုးတူညီတဲ့ခန္ဓာဖြစ်တဲ့အတွက် 입으셨습니다. သူလည်းခံစားခဲ့ရတာဖြစ်တယ် 그런데 엄청난 십자가 앞에 서 계시는 겁니다. ဆိုတော့ဒါမဲ့လည်းပဲအယံပဲကြီးမားတဲ့ဒီလောကတိုင်မှာခံရမယ့်အမှုရှိကိုပေါ့နော်ရောက်လာပြီဖြစ်ပါတယ် 육신은 피하고 싶습니다. အဲ့ဆိုတော့ခန္ဓာသဘောအရတော့ဒါကြီးကိုရှောင်ချင်တယ် 고난을 좋아하는 사람이 누가 있습니까? ဘယ်သူကဒုက္ခကိုကြိုက်မလဲ 육신은 다 싫어합니다. ဆိုတော့ခန္ဓာဒုက္ခဆိုလုံးဝမကြိုက်ဘူး 그런데 하나님의 뜻에 굴복하셨습니다. ဒါမဲ့လည်းပဲဖခင်ရဲ့အလိုတော်ပေါ်မှာဝန်ခံခဲ့တယ် 자기를 쳐서 ဆို 복종하셨습니다. တော့သူကိုယ်သူချိုးနေနိုင်ခဲ့ပါတယ် 아버지요, အဖခမဲတော့ 내 뜻대로 마옵시고 ကျွန်တော်လိုတိုင်းမဟုတ်ပဲနဲ့ 아버지의 뜻대로 되기를 အဖ 원하나이다. ခမဲတော်ရဲ့အလိုတော်အတိုင်းပဲဖြစ်ပါစေ 아버지요, အဖခမဲတော် 내 뜻대로 마옵시고 ကျွန်တော်လိုတိုင်းမဟုတ်ပဲ 아버지의 နဲ့ 뜻대로 အဖ 되기를 ခမဲတော်ရဲ့ 원하나이다. အလိုတော်အတိုင်းပဲဖြစ် 아버지의 ပါစေ 뜻대로 되기를 원하나이다. ဖခမဲတော်ရဲ့အလိုတော်အတိုင်းဖြစ်ပါစေ 무엇이었습니까? ဒါဆိုဖခမဲတော်ရဲ့အလိုတော်ကဘာလဲ 십자가로 나아가시는 겁니다. လက်ဝါကတိုင်စီကိုသွားတဲ့အရာဖြစ်တယ် 피를 쏟으시는 겁니다. အသွေးတွေစီးစင်းတဲ့အရာဖြစ်တယ် 온몸으로 십자가의 고난을 다 담당하시는 겁니다. ဆိုတော့ခန္ဓာကိုယ်တစ်ခုလုံးနဲ့လက်ဝါကတိုင်ရဲ့ဒုက္ခကိုခံယူတဲ့အရာဖြစ်တယ် 그것이 바로 영적 예배입니다. အဲ့ဒါကဝိညာဉ်ပိုင်းဆိုင်ရာရစ်ပူဇော်ခြင်းဖြစ်တယ် 우리는 그와 같은 영적 예배의 삶을 주님 오실 때까지 드리는 제사장이며 왕인 겁니다. အဲ့ဆိုကျွန်တော်အဲ့ဝိညာဉ်ပိုင်းဆိုင်ရာရစ်ကိုဖျားတစ်ဖန်ပြန်ကြွလာတဲ့အချိန်ထိပူဇော်ပြီးတော့မှအသက်ရှင်သွားရမယ်မင်းစည်းစိမ်ရှိတဲ့ရစ်ပရောဟိတ်မျိုးတွေဖြစ်ပါတယ် 요한계시록 20장 ဖျားရိတ်20 6절입니다. ဖျားရိတ်20အငယ်6 20အငယ်6တွင်ဖျား
예수님은 육체에 계실 때에 육체가 자기를 왕노릇하지 못하게 하셨습니다. So တခင်ရှုကခန္ဓာနဲ့ပေါ့နော်ရှိနေတဲ့အချိန်မှာလည်းပဲခန္ဓာကသူ့ကိုပြန်ပြီးတော့မှစိုးစံတဲ့အရာကိုပေါ့နော်အခွင့်မပေးခဲ့ပါဘူး 도리어 예수님이 육체의 왕이 되셨습니다. So စံကျင်မဲ့အနေနဲ့တခင်ရှုကပြန်ပြီးတော့တော့မှအဲ့ခန္ဓာရဲ့ဘယင်ပေါ့နော်ဖြစ်ခဲ့ပါတယ် 다스렸습니다. So ပြီးတော့အုပ်ဆိုးခဲ့တယ် So 지배하셨습니다. အုပ်ချုပ်ခဲ့တယ် 정복하셨습니다. So ပေါ့နော်တိုက်ခိုက်ခဲ့တယ် 그래서 십자가로 나갈 수 있었습니다. အဲ့ဒီအတွက်ကြောင့်မလို့လောကကတိုင်စီကိုတွားနိုင်ခဲ့တာဖြစ်တယ် 그래서 하나님을 기쁘시게 하는 그 영적 산 예배를 드릴 수 있었습니다. So အဲ့လိုမျိုးနဲ့ဖခင်နှစ်သက်တဲ့ဝိညာဉ်ပိုင်းဆိုင်ရာရစ်ကိုသူပူဇော်နိုင်ခဲ့တာဖြစ်ပါတယ် 하나님의 뜻을 이룰 수 있었습니다. So ဖခင်သခင်ရဲ့အလိုတော်ကိုပြည့်ဝအောင်လုပ်နိုင်ခဲ့တာဖြစ်တယ် 자기 육체에 So မိမိခန္ဓာရဲ့ 왕노릇하지 못하는 사람은 မိမိခန္ဓာကိုယ်ပြန်ပြီးတော့မစိုးစံနိုင်ဘူးဆိုရင် 하나님을 위해서 살 수 없습니다. ဖခင်သခင်အတွက်အဲ့လူကအသက်မရှင်နိုင်ဘူး 육체가 자기를 왕노릇하는데 So ခန္ဓာကကိုယ်ကိုပြန်စိုးစံနေရလေ 어떻게 하나님의 뜻을 이루며 살아갈 수 ဘ 있겠습니까? လို့လုံးအဲ့လူကဖခင်ရဲ့အလိုတော်တွေကိုပြည့်ဝအောင်လုပ်ပြီးတော့မှအသက်ရှင်နိုင်ပါလေ 육과 영은 So ဇီဇာတိပဂတိနဲ့ဝိညာဉ်ပဂတိရ 하나가 ဆို 될 수 ရင် 없습니다. ပေါင်းဖက်လို့မရအောင် 원수입니다. ရန်သူဖြစ်ပါတယ် 하나가 왕이 되면 하나는 종이 돼야 됩니다. So တစ်ခုကဘယင်ဖြစ်နေတယ်ဆိုလို့ရှိရင်တစ်ခုကကျွန်ဖြစ်နေမှာပဲ 하나가 주인이 되면 그 사람은 종이 돼. 그것은 또 다른 것은 종이 돼야 So 됩니다. တခြားတစ်ဖက်ကဘယင်နေရာရောက်သွားရင်ကျန်တဲ့တစ်ဖက်ကတစ်ခါပြန်ပြီးတော့ကျွန်နေရာရောက်သွားမှာဖြစ်တယ် 그래서 계속 싸움이 일어나는 겁니다. အဲဆိုတော့တောက်ရှောင်းတိုက်ခိုက်နေမှာဖြစ်ပါတယ် 왕권 쟁탈전이지요. So ဘောနော်ဒီဘယင်နေရာကိုလူနေမှာဖြစ်တယ် 영이 육체를 지배하고 다스리고 통치할 수 있을 때 So ဘောနော်ဒီဝိညာဉ်ပဂတိသဘောကဇာတိပဂတိသဘောကိုဘောနော်ပြန်ပြီးတော့မှအုပ်ချုပ်နိုင်တယ်ဘောနော်ထိန်းချုပ်နိုင်တယ်အဲ့လိုမျိုးဘယင်တယောက်လိုစိုးစံနေနိုင်တယ်ဆိုရင် 하나님이 원하시는 대로 자유롭게 그 사람이 하나님을 위해서 살 수 있는 겁니다. ဖခင်အလိုရှိတဲ့အတိုင်းလွတ်လပ်စွာနဲ့အဲ့လူကဖခင်အတွက်အသက်ရှင်နိုင်မှာဖြစ်တယ် 그러나 육체가 왕이 되어 있는 사람은 ဒါမဲ့လည်းပဲဇာတိပဂတိသဘောကဘယင်ဖြစ်နေရင်တော့ 자유롭지 못합니다. လွတ်လပ်ခြင်းမရှိတော့ဘူး 육신의 일을 살아가는 데는 자유로울 수 있겠으나 ဆိုတော့ဘောနော်ဇာတိရဲ့အလုပ်တွေအတွက်တော့လွတ်လပ်ရင်လွတ်လပ်နေလိမ့်မယ် 세상 일을 하는 데는 자유로울 수 있겠으나 လောကအလုပ်ကိုလုပ်တဲ့အချိန်တော့လွတ်လပ်တဲ့သူတွေ 그러나 ပဲ 하나님의 일을 위해서는 ဒါမဲ့ဖခင်အလုပ်နဲ့ပတ်သက်လာရင် 영적인 일을 위해서는 ဝိညာဉ်ပိုင်းဆိုင်ရာအလုပ်ကြတော့ 성령을 위해서는 တရှင်တော်ဝိညာဉ်တို့အတွက်ကြတော့ 복음을 위해서는 ဧဝံဂေလိတရားအတွက်ကြ 교회를 တော့ 위해서는 အသင်းတော်အတွက်ဆိုရင်တော့ 자유롭지 못합니다. လွတ်လပ်တဲ့သူမဟုတ်တော့ဘူး 종이 되어 있기 때문에. ကျွန်ပြန်ဖြစ်နေတယ် 그래서 우리는 왕노릇 해야 할 곳에 왕노릇을 하고 있어야 되는 거예요. ဆိုတော့အဲ့ဒီအတွက်ကြောင့်မလို့ကျုံတို့ကစိုးစံတင်တဲ့အမှုရာတွေပေါ်မှာစိုးစံပြီးတော့မှအသက်ရှင်နေတဲ့သူဖြစ်ဖို့လိုပါတယ် 육신에 질질 끌려가면서 ဆိုတော့မဟုတ်ပဲနဲ့ဇာတိရဲ့ဓရွတ်တိုက်ဆွဲတဲ့အတိုင်းပါနေမယ်အပြည့်ရဲ့ဓရွတ်တိုက်ဆွဲတဲ့အတိုင်း 돈에 ပါနေမယ် 질질 끌려가면서 ပတ်စံဆိုတဲ့အရာရဲ့ဓရွတ်တိုက်ဆွဲတဲ့အတိုင်းပါနေမယ်မိမိအကြံစီရဲ့ဓရွတ်တိုက်ဆွဲတဲ့အတိုင်းပါနေ 자기 မယ် 취미에 질질 끌려가면서 ဆိုတော့မိမိဝါသနာပါတဲ့အရာရဲ့ဓရွတ်တိုက်ဆွဲ 세상적인 ခြင်းခံ 욕심에 နေရမယ် 질질 끌려가면서 လောကပိုင်းဆိုင်ရာတတ်မှတ်မှုတွေကြောင့်လည်းဓရွတ်တိုက်ဆွဲခြင်းခံနေရမယ် 나는 왕이야. ငါဘယင် 나 하나님의 자녀야. ငါဖခင်ရဲ့သားသမီး 나는 앞으로 장차 천국에서 왕노릇 할 사람이야. ဆိုတော့ငါရှေ့မှာကောင်းကင်နိုင်ငံမှာဘယင်တယောက်လိုစိုးစံရမယ်သူ 그건 어울리지 않습니다. အဲ့လိုမျိုးအနေထားဘလို့မှလိုက်ရောညီထွေမှုမရှိဘူး 전혀 맞지 않습니다. လုံးဝကိုမမှန်ကန်တဲ့အခြေအနေဖြစ်ပါတယ် 그런 일은 성경에 없다고 말씀하십니다. အဲ့လိုမျိုးအမှုကိစ္စကကျမ်းစာထဲမှာမရှိဘူးလို့ပြောတာ 자, 요한계시록 20장 ဗျာဒိတ်20 6절 같이 읽겠습니다. အငယ်6တူတူကဖေဟာ 첫째 부활에 참여하는 자들이 누굽니까?
ဆိုပထမထမြောက်ခြင်းကိုဝင်စားတဲ့သူတွေကဘယ်လိုလူတွေဖြစ်မှာလဲ 바로 구원받은 사람들입니다. ကယ်တင်ခြင်းရထားတဲ့သူဖြစ်ပါတယ်ဒုတိယဘဝခြင်းရထားတဲ့သူဖြစ်တယ် 그 첫째 부활에 참여하는 자들이 이제 주님이 재림하셨을 때 들림 받고 이 세상의 7년 환란 중에 7년 혼인 잔치가 끝나게 됨과 동시에 이 세상이 천년 왕국이 이루어질 때 내려와서 천년 동안 주님과 함께 왕노릇한다고 말씀하고 있습니다. ဆိုအဲ့ပထမထမြောက်ခြင်းမှာပါဝင်တဲ့သူပေါ့နော်ပြောချင်တာကဒီကယ်တင်ခြင်းရထားတဲ့သူတွေကဆိုလို့ရှိရင်ဒီဖျားတစ်ဖန်ပြန်ပြီးတော့မှကြွလာမယ်ချီဆောင်ခြင်းမှာလည်းပဲပေါ့နော်ပါရမှာဖြစ်တယ်ပြီးတော့အဲ့ဒီတော့မကဘူးဒီမြေမှာဗေဒန်ကြီးကာလရှိနေတဲ့အချိန်သူကကြတော့ကောင်းကင်ပွဲတော်ပေါ့နော်ခါရဲအဲ့မှာဟိုဒီဗေဒန်ကြီးမင်္ဂလာပြီးလေပြီးရောခရစ်တော်ပြန်ပြီးတော့အနှစ်ထောင်အုပ်ချုပ်တဲ့ကာလမှာသူလည်းပဲအတူပြန်လာပြီးတော့မှစိုးစံရတဲ့အခွင့်ကိုရမှာဖြစ်ပါတယ် 그래서 아담이 에덴 동산에서 불순종함으로 말미암아 완전히 파괴됐던 그런 모든 그 만물들이 다시 완전히 회복되는 겁니다. ဆိုပြီးတော့အာဒံကမနာခံတဲ့အတွက်ကြောင့်မလို့လုံးဝပေါ့နော်ဒီပျက်စီးသွားရတဲ့အေဒင်ဥယျာဉ်အဲ့ဒီအခြေအနေတစ်ခေါက်ပြန်ပြီးတော့နလန်ထူတဲ့အရာဖြစ်ပါတယ် 그래서 천년 왕국은 에덴 동산처럼 완전히 바뀌어지는 거야. ဆိုတဲ့အတွက်ကြောင့်ဒီအနှစ်တစ်ထောင်ခရစ်တော်အုပ်ချုပ်မဲ့ကာလပေါ့နော်အဲ့ဒီအချိန်ကအေဒင်ဥယျာဉ်လိုမျိုးစားလုံးဝကိုပြန်ပြီးတော့မှဖြစ်သွားမဲ့အခြေအနေမျိုးဖြစ်ပါတယ် 그래서 어린아이들이 독사굴에 손을 넣고 ဆိုတော့အဲ့ဒီအချိန်မှာကလေးတငယ်တွေကဘောနော်ခါရဒီမွေရဲ့တွင်းထဲကိုလှက်နိုင်လေပဲ 사자나 호랑이 이런 육식적인 동물들이 풀을 먹는다고 되어 있는 거예요. ဆိုပြီးတော့အဲ့မှာရှင်သစ်တို့လိုမျိုးစားပေါ့နော်ခါရတကယ်ကိုကြမ်းတမ်းတဲ့တိရစ္ဆာန်တွေလို့ထင်ရတဲ့အကောင်တွေကမြက်တွေကိုပြန်စားတဲ့အရာဖြစ်လာလိမ့်မယ် 아담이 그 왕의 주권을 잃어버리자 이 만물들도 아담 안에서 고통을 당했던 겁니다. ဆိုတော့အာဒံဘယင်ဆိုတဲ့အာနာကိုပေါ့နော်သူဆုံးလဲဆုံးရှုံးလိုက်ရအောင်သူ့ကြောင့်နဲ့ဒီခက်သိမ်းသောအရာတွေကလည်းပဲအကုန်စီးတွေပြက်ကုန်တာဖြစ်ပါတယ် 이 땅에 원래는 가시와 엉겅퀴가 나지 않았지만은 가시와 엉겅퀴가 나게 됐던 거예요. ဆိုတော့ငကိုဒီမြေမှာဘုရားကဘောနော်ဒီစူးပင်တွေစူးလေပင်တွေပေါအောင်ဘောနော်မလုပ်ထားဘူးလေဒါပေမဲ့သူမနာခံတဲ့အခါမှာအဲ့ဒီအရာတွေပေါက်လာတာဖြစ်ပါတယ် 강한 짐승이 약한 짐승을 잡아먹는 그런 이 만물의 구조가 생긴 겁니다. ဆိုတော့ပြီးတဲ့အခါမှာအာကြီးတဲ့အကောင်တွေကအာနေတဲ့အကောင်တွေကိုဘောနော်ပြန်ပြီးတော့မှ တက်စားတဲ့ဆိုတဲ့အရာအဲ့လိုမျိုးစီးတွေလည်းပဲပြောင်းသွားတာမျိုးဘောနော်ဖြစ်ပါတယ် 이 뱀이 현재와 같은 모습이 아니었던 거예요. ဆိုတော့ပြီးတော့မွေဆိုလည်းပဲလက်ရှိကျုံတို့မြင်နေရတဲ့ဘောနော်မွေရဲ့ပုံစံမျိုးမဟုတ်ပါဘူး 자, 그것이 다시 회복이 완전히 되는 시대가 천년왕국 시대입니다. ဆိုတော့အဲ့ဆိုလို့ရှိရင်အဲ့ဒီအရာတွေတစ်ခေါက်ပြန်ပြီးတော့မှနလန်ထူမဲ့အချိန်ကာလကအနှစ်ထောင်ခရစ်တော်အုပ်ချုပ်တဲ့ကာလဖြစ်တယ် 아담이 범죄함으로 마치지 못한 그 왕권을 다시 회복시켜 주셔서 왕노릇을 끝까지 천년 동안 하게 ဆို 만드시는 တော့ 겁니다. အာဒံမနာခံတဲ့အတွက်ကြောင့်မလို့တေချာအဆုံးမသက်နိုင်တဲ့ပေါ့နော်သူ့ရဲ့ဒီဆိုးဆန်တဲ့အရာကိုတစ်ခေါက်ပြန်ပြီးတော့မှနလန်ထူအောင်လုပ်ပေးမှဖြစ်ပါတယ် 그래서 주님과 함께 천년 동안 이 세상에서 왕노릇 하다가 왕노릇을 연습하다가 이제는 영원한 천국에서 영영토록 주님과 함께 왕노릇 할 사람이 누구냐? ဆိုတော့အဲ့အတွက်ကြောင့်ဖခင်နဲ့အတူအနှစ်ထောင်ပြန်ပြီးတော့မှထာဝရဆိုးဆန်ရတယ်ပေါ့နော်အခွင့်ကိုရမှာဖြစ်ပြီးတော့အိမ်မတိုင်ခင်မှာလောလောဆယ်တော့ကွာလစ်ကျင့်နေရတယ်ပေါ့နော်အချိန်ကာလဖြစ်နေမယ်ပြီးတဲ့အခါမှာလုံးဝကိုထာဝရဆိုးဆန်ရတဲ့အခွင့်ကိုရမှာဖြစ်ပြီးတော့မှဘယ်လိုလူတွေကရမှာလဲ 바로 구원받은 사람, ကဲတချင်းရထားတဲ့သူတွေ 거듭난 사람들. ဒုတိယမွေးဖွားချင်းရထားတဲ့သူတွေ 우리는 정말 대단하고 놀라운 존재들이라는 ဆို 겁니다. တော့အမှန်ဆိုရင်ကျုံတို့ကတကယ်ကိုကြီးမြတ်ပြီးတော့မှအံ့ဩဖို့ကောင်းတဲ့သူတွေဖြစ်တယ်ဆိုတာဖြစ် 세상 ပါတ 사람들 ယ် 우리는 그렇게 안 보지만 လောကလူတွေကတော့ကျုံတို့အဲ့လိုမျိုးမြင်မှာတော့မဟုတ် 성경을 ဘူး 통해서 우리를 볼 때에는 ဒါပေမဲ့ကျမ်းစာအရာကျုံတို့ကိုပြန်ကြည့်မယ်ဆိုရင် 하나님이 보실 때에는 ဖျားသခင်ရဲ့အမြင်နဲ့ကြည့်မယ်ဆိုရင် 우리는 대단한 사람들입니다. ဆိုတော့ကျုံတို့ကတကယ်ကိုကြီးမြတ်တဲ့သူတွေဖြစ်တယ်
요한계시록 22장 5절. ဗျာဒိတ်20ငယ်9 같이 읽겠습니다. တူတူကဖက်ဟာ 자, 다시 밤이 없는 세상이 천국입니다. ဆိုထပ်ပြီးတော့မှမှောင်မိုက်မရှိတော့ညဆိုတာမရှိတော့ဘူးလေအဲ့ဒါကကောင်းကင်နိုင်ငံဖြစ်တယ် 태양보다 더 밝으신 분이시기 ဆိုပြီး 때문에 တော့သခင်ဖျားကနေထက်ပိုပြီးတော့မှထွန်းလင်းတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်မ 태양도 လို့ 필요 없는 နေလဲမလို့တော့တဲ့ 세상이 바로 천국입니다. လောကရောက်လာမှာဖြစ်တဲ့အဲ့ဒါကကောင်းကင်နိုင်ငံဖြစ်ပါတယ် 그 영원한 세상에서 우리가 영영토록 왕노릇 하게 될 사람들입니다. ဆိုတော့အဲ့ဒီထာဝရလောကထဲမှာကျွန်တော်တို့ကထာဝရဆုဆံရမယ့်သူတွေဖြစ်ပါတယ် 옆에 있는 분들 보셔요. အခုကိုဘေးမှာရှိတဲ့သူတွေကိုလိုက်ကြည့်လိုက် 앞으로 몇 개 고을을 다스릴 왕이 될지 모르는 ဆိုတော့ 사람. ရှေ့ရှောက်မှာဘယ်နှမျိုးအုပ်ဆိုးရမယ့်ဘယင်တွေဖြစ်လာမလဲဆိုတာမသိနိုင်ဘူး 잘 봐두셔요. တခြားအခုတွေကကြည့်တာနော် 어떤 사람은 10고을을 받을 권세를 받아서 왕노릇 할 것 같아요. ဆိုတော့တချို့ကဘသူကတော့မြို့10မြို့ကိုပိုင်ဆိုင်ရပြီးတော့မှစိုးဆံရတဲ့သူဖြစ်နိုင်တယ် 어떤 사람은 5고을을 받아서 왕노릇 할 ဆို 사람. တော့တချို့ကတော့9မြို့ကိုပိုင်ဆိုင်ရပြီးတော့မှအုပ်ဆိုရတဲ့သူဖြစ်နိုင်တယ် 나는 몇 개 고을을 받아서 왕노릇 할 ဒါ 거야. ဆိုရင်ကိုကကြတော့ဘယ်နှမျိုးကိုရပြီးတော့မှအုပ်ဆိုရတဲ့အခွင့်ကိုရမှာလဲ 우리는 영원한 세상에서 장차 왕노릇 할 사람입니다. ဆိုတော့ကျွန်တော်ကထာဝရလောကမှာတိတ်မကြခင်ဘုနော်ဘယင်နေရာကိုရပြီးတော့မှစိုးဆံရမယ့်သူတွေဖြစ်ပါတယ် 근데 왕은 왕은인데 ဆိုတော့ဒါပေမဲ့ဘယင်တော့ဘယင်ပဲ 다스릴 고을이 없어요. ဒါပေမဲ့ကိုအုပ်ချုပ်ရမယ့်မြို့မရှိဘူး 워총와무? 워총와무는 길 저기죠. 길이고 그다음에 워총와무 말고 어제 배웠는데 외초 뭐? အုပ်ချုပ် 그다음에 또 이렇게 그 길 관리자가 있고 이 100명의 100가구를 관리하는 사람이 오초야무죠. အုပ်ချုပ်ရေးမှု 오초예무. 호되나? 네 배웠어요 어제. ဆိုတော့ဗောနော်ဟိုဒီလမ်းတွေကိုဗောနော်ဒီလမ်းတွေကိုအုပ်ချုပ်တဲ့သူနဲ့ပြီးတဲ့အခါမှာဟိုယာအိမ်မူးတို့အဲ့လိုမျိုးလေးရှိရမလား 그죠? 다르잖아요. ဆိုတော့အဲ့လိုမျိုးမတူဘူးလေသူ့အစင်းနဲ့သူ 근데 왕은 왕인데 ဆိုတော့အခုလဲဘယင်တော့ဘယင်ပဲ 백성도 없고 ဒါပေမဲ့တိုင်းသူပြည်သားကလည်းမရှိ 고을도 없어요. ဆိုတော့မြို့လည်းမရှိဘူး 그런 왕이 되면 안 됩니다. ဆိုတော့အဲ့လိုမျိုးဘယင်မျိုးဗောနော်ကိုကဖြစ်မယ်ဆိုမဖြစ်ပါဘူး 그죠? ဟုတ်တယ်မလား 그래서 우리가 왕노릇을 잘 하다가 영원한 천국에서 왕노릇 할 때 우리가 부끄럽지 않는 사람이 되어야 됩니다. ဆိုတော့အဲ့အတွက်ကြောင့်မလို့ကျွန်တော်ကလက်ရှိမှာလည်းပဲအသေးချာဆိုးဆန်တဲ့အမှုကိုဗောနော်ပြုဖို့လိုအပ်တယ်ပြီးတဲ့အခါမှာထာဝရကောင်းကင်နိုင်ငံထဲမှာဆက်ပြီးတော့မှထာဝရဆိုးဆန်ရတဲ့သူတွေဗောနော်ဖြစ်ဖို့လိုအပ်ပါတ 그런데 ယ် 이 세상 사람들이 우리를 뭐 왕으로 대우를 해주나요? ဆိုတော့ဒါပေမဲ့အဲ့လိုမျိုးပြောလို့ဒီလောကမှာရှိတဲ့သူတွေကကျုံးတို့ကိုဘယင်လိုမျိုးစားဘနောခိုင်လက်ခံပေးမလားဆို 이 တော့လေ 악한 자에 속한 이 세상 ဆိုတော့ဘနောဒီမတရားတဲ့ဘနောခိုင်တဲ့ဒီမနဲ့ရဲ့လက်အောက်မှာရှိနေတဲ့လောက 예수님도 고난받고 십자가에 못 박은 세상 ဆိုတော့တခင်ရှုလည်းပဲဒုက္ခတွေခံခဲ့ရပြီးတော့မှလောကကတိုင်မှာအသက်ခံခဲ့ရတဲ့လောကဖြစ်ပါတယ် 많은 그리스도인이 핍박받고 고난받은 세상 ဆိုတော့များစွာသောခရိယန်တွေဒုက္ခတွေညှင်းဆဲခြင်းတွေခံရတဲ့လောကဖြစ်ပါတယ် 믿음을 지키고 ယုံကြည်ခြင်းကိုစောင့်ထည့်ပြီးတော့ဧဝံဂေလိတရားအတွက်အသက်ရှင်နေတဲ့ခရိယန်တွေ 미워하고 싫어하는 세상 မုန်းတိခြင်းခံရတဲ့လောကဖြစ်တယ် 사단 마귀에게 속한 세상 ဆိုတော့စာရမဏနဲ့ဆက်ဆိုင်တဲ့လောကဖြစ်ပါတယ် 이 세상에서 우리를 왕 대접해 줍니까? ဆိုတော့ဒီလောကမှာကျုံတို့ကိုဘယင်လိုမျိုးတော့သတ်မှတ်ပေးမလား 우리를 비난합니다. ကျုံတို့လောင်နာလောင်အောင်ပဲ 욕합니다. ဘယ်တော့ရှုတ်ချမှာဖြစ်တယ် 그래서 천국에 들어갈 때까지 우리는 많은 환난을 겪을 수밖에 없습니다. ဆိုတော့အဲ့ဒီအတွက်ကြောင့်မလို့ကောင်းကင်နိုင်ငံကိုဝင်တဲ့အထိတော့များစွာသောညှင်းဆဲမှုတွေဆင်းရဲမှုတွေခံရမှာဖြစ်ပါတယ် 그래서 때로는 억울한 일을 당할 수도 있습니다. ဆိုတော့အဲ့ဒီအတွက်ကြောင့်တစ်ခါတည်းမှာမတရားပေါ့နော်ခံရတဲ့ကိစ္စတွေ 이 ရှိနေ 세상 တယ် 사람들에게 밟히고 치이고 ဆိုတော့ဒီလောကလူတွေရဲ့နေချပြီးတော့မှကိုယ် 속임을 နော် 당하고 ကြောင်လုပ်တဲ့အရာပြီးတဲ့အခါမှာလိမ့်လေလက်စားတဲ့အရာကဲ့ရဲ့ရှုတ်ချတဲ့အရာ 따돌림을 당하고 ဆိုတော့ဘေးဖက်ကြီးခံရတဲ့ 비난을 အရာ 당하고 ဆိုတော့နော်ကိုယ်အဲ့လိုမျိုးရှုတ်ချတာမျိုးတွေ 그리고 경제적인 어려움 속에 ဆိုတော့ပြီးတဲ့အခါမှာငွေကြေးနဲ့ဆိုင်တဲ့အခက်အခဲတွေနဲ့ 세상 사람들에게 구차하게 보이는 사람인 겁니다.
ဆိုလောကလူတွေကကိုယ်နှုံချတယ်ဆိုပြီးတော့မှအဲ့ဒီအမြင်နဲ့ပေါ့နော်ကြည့်မှာဖြစ်ပါတယ် 그래서 사도 바울은 만물의 찢기 같다라고 말씀을 하셨잖아요. ဆိုတော့အဲ့အတွက်ကြောင့်တမန်တော်ပေါလုကဘယ်လိုပြောလဲခက်သိမ်းသောအရာတွေမစင်တဲ့တူတယ်ဆိုပြီးပြောထားတယ် 찌꺼기 같은 사람들이다 이 말입니다. ဆိုတော့ဟိုအခွန်လိုမျိုးစားဖြစ်နေတဲ့သူမျိုးဖြစ်ပါတယ် 만물의 찌꺼기 ဆိုတော့ခက်သိမ်းသောအရာတွေရဲ့အခွန်လိုမျိုးစား 같이 여김을 당했다 그랬습니다. ဆိုတော့ဟိုတန်မိုးမရှိတဲ့သူလိုမျိုးစားလူတွေကကိုယ်တတ်မှတ်မှာဖြစ်ပါ 그거는 တယ် 세상 사람들이 볼 때입니다. ဒါပေမဲ့အဲ့ဒါကလောကလူတွေရဲ့ 그들이 아무리 그렇게 우리를 바라본다 할지라도 ဆိုတော့အဲ့လိုမျိုးဘလို့ပဲကိုယ်မြင် 우리를 그렇게 취급한다 할지라도 ဆိုတော့အဲ့လိုမျိုးဘလောက်ပဲတတ်မှတ်ပါစေ 우리는 장차 왕이 될 사람. ကျွန်တော်ကတိတ်မကြခင်မှာဘယင်ဖြစ်မဲ့သူတွေဖြစ်တယ် 영원한 세상에서 ဆိုတော့ထာဝရလောကမှာ 진짜 세상에서 တကယ်အစစ်မှန် 왕이 될 လောကမှာဘ 사람들이라는 ယင်ဖြစ်မဲ့သူတွေ 그걸 기억하십시오. အဲ့ဒါကိုမှတ်ထားမှာဖြစ်တယ် 이 세상은 잠깐입니다. ဆိုတော့ဒီလောကကခဏပဲ 지나가는 겁니다. ဖြတ်သွားရတာဖြစ်တယ် 인생 길어야 100년이요. ဆိုတော့လူသက်တမ်းရှည်လေ100ပဲဖြစ်တယ် 어떻게 살았든지 အဲ့ဆိုဘလို့ပဲနေခဲ့ရနေ 결국 ခဲ့ရ 빈손으로 가는 인생입니다. နောက်ဆုံးလက်ပလာနဲ့ထွက်သွားမှာဖြစ် 결국 တယ် 하나님 다 만나게 되는 겁니다. ဆိုပြီးတော့နောက်ဆုံးဖခင်နဲ့ပြန် 죽음을 တွေ့ရ 만나게 မှာ 되는 겁니다. သေခြင်းတရားနဲ့ရင်ဆိုင်ရမှာ 영원한 세계에 가게 됩니다. ပြီးတော့ထာဝရလောကတွေရောက်သွားမယ် 나중을 보자 이 말이에요. အကြောင်းအဲ့ဒီနောက်ပိုင်းကိုကြည့်တတ်ဖို့လိုတယ် 우리는 지금은 때로는 눈물을 흘릴 수 있습니다. ဆိုတော့အခုလက်ရှိတစ်ခါတည်းမှာမျက်ရည်ကျတဲ့အရာရှိနေတယ် 그러나 우리는 후회를 울리는 사람도 ဆို 있는 တော့ကျွန်တော်ကနောက်ပိုင်းမှာပြုံးရည်နိုင်တဲ့သူတွေဖြစ်မှာ 지금은 눈물을 흘릴수록 ဆိုတော့လောလောဆယ်တော့မျက်ရည်ကျရလဲ 주님이 많은 위로를 받게 될 사람들이다 이 말이에요. ဆိုတော့နော်ဖခင်ထံကနေများစွာသောနှစ်သိမ့်မှုတွေကိုပြန်ခံရမယ့်သူဖြစ်တယ် 비록 이 세상에 육신을 입고 살아가는 동안에 웃을 일이 많이 없었다 할지라도 ဆိုတော့ဒီလောကမှာနေနေတဲ့ခန္ဓာပိုင်းနဲ့နေနေတဲ့အချိန်အတွင်းမှာပြုံးရည်စရာကိစ္စတွေအများကြီးမရှိခဲ့လည်းပဲ 우리가 영원히 주님과 함께 왕노릇할 때 우리는 진정으로 승자가 된다 이 ဆို 말입니다. တော့ဖခင်နဲ့တူထာဝရစိုးစံတဲ့အချိန်မှာကြတော့ကျွန်တော်အစစ်မှန်ပေါ့နော်ပြုံးရည်နိုင်မှာဖြစ်ပါတယ် 그걸 기억하십시오. အဲ့ဒါကိုကိုယ်ကမှတ်ထားမှာဖြစ်တယ် 그래서 당당하십시오. အဲ့လိုမျိုးနဲ့ရဲရင်ဖို့လိုတယ် 담대하십시오. ရဲရင်ဖို့အတွက်ဖြစ်ပါတယ် 두려워하지 마십시오. မကြောက်ဖို့အတွက်ဖြစ်တယ် 우리는 왕입니다. ဆိုတော့ကျွန်တော်ကဘယင်တွေဖြစ်တယ် 사자처럼 담대해야 됩니다. ဆိုတော့အဲ့ခါမှာကျွန်တော်ကချင်းတိခဲတော့ရဲရင်တဲ့သူတွေဖြစ်ဖို့လိုတယ် 여러분 잠시 잠깐 오면 그 주님이 오셔요. ဆိုတော့ညီကောင်မောင်မတိတ်မကြောက်ဘူးသခင်ဖျားတစ်ဖန်ပြန်ကြွလာတော့မှဖြစ်တယ် 잠시 잠깐 후에 주님이 가져다 주실 우리의 미래를 생각합시다. ဆိုတော့တိတ်မကြောက်ခင်မှာသခင်ဖျားယူလာပေးမဲ့အနာဂတ်ကိုကျွန်တော်စဉ်းစားတတ်ဖို့လိုပါတယ် 이런 일이 있을 수 있죠. ဒီလိုမျိုးကိစ္စတွေတော့ရှိတတ်တယ် 대기업의 회장님입니다. ဆိုတော့ဘောနော်တကယ်လုပ်ငန်းကြီးမှာမှဘောနော်ခါတဲ့ဒီတစ်ချင်းဖြစ်ပါတယ် 그리고 자기에게 하나밖에 없는 아들에게 그 모든 자신의 기업을 물려주기로 계획을 했습니다. ဆိုတော့ဘောနော် तू ဟာတူရီတော့တာပဲရှိတာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့အမွေဥစ္စာ तू ပိုင်ဆိုင်သမျှအားလုံးလွှဲပေးဖို့လုပ်ပါတယ် 그러면 그 모든 그 회사를 그 기업을 이끌어 갈 수 있게 하기 위해서 အဲ့ဆိုတော့အဲ့ဒီကုမ္ပဏီသူ့ရဲ့လုပ်ငန်း तू ပိုင်ဆိုင်တဲ့အရာတွေကိုဆက်ပြီးတော့မှထိန်းကျောင်းနိုင်ဖို့အတွက် 모든 것을 경험하고 알게 하기 위해서 ဆိုတော့အကုန်လုံးကိုအတွေ့အကြုံယူပြီးတော့မှသိနိုင်ဖို့အတွက်ဆိုပြီး 그리고 တော့ 모든 것을 다스리고 지배하고 정복하게 하기 위해서 ဆိုပြီးတော့အကုန်လုံးကိုအုပ်ချုပ်ပြီးတော့မှပေါ့နော်ထိန်းချုပ်နိုင်ဖို့အတွက် 자 낮은 직급부터 ဆိုတော့ဟိုအောက်ဆုံးအဆင့်ကနေစပြီးတော့မှ 고생하게 할 수 있습니다. ဒုက္ခပေးတွေ့ခိုင်းနိုင်မျိုးရှိတတ်တယ် 그죠? ဟုတ်တယ်မလား 그래서 아무도 모르게 저 낮은 자리부터 입사를 해서 그 일을 경험하는 중에 ဆိုတော့အလိုမျိုးနဲ့ဘယ်သူမှမသိတဲ့အောက်ခြေနေရာနေပြီးတော့မှပြန်ပြီးတော့အညောက်ထွက်လာပြီးတော့မှပေါ့နော်ပြင်ဆင်မှုတွေကိုလုပ်ပြီးတော့ 실수도 할 수 있고 실수를 할 수 ဆိုတော့ 있고 အမားပေါ့နော်ရှိတဲ့အရာမျိုးဖြစ်နိုင်တယ် 그로 인해서 많은 어려움을 겪을 수 있겠죠. ဆိုတော့ပြီးတဲ့အခါမှာအဲ့ဒီအရာအတွင်းနဲ့များစွာသောအခက်အခဲတွေ့ရလဲရှိနိုင်တယ် 사람들에게 비난도 받고 ဆိုတော့လူတွေရဲ့ရှုတ်ချမှုတွေ 야 너는 왜 이거밖에 못해? ဒီတာလေးပဲလုပ်တက်လာ 그럼 나가. အဲ့ဆိုထွက်သွားတော့ 우리 회사 너 같은 사람 필요 없어. ဆိုတော့ငါတို့ကုမ္ပဏီမှာနင့်လို့လူမလို့ဘူး 그리고 또 열심히 하지만은 ဆိုတော့ပြီးတော့ကြိုးစားစားကွာလုံနေပေမဲ့ 시기 질투를 받을 수 있습니다. ဆိုတော့သူတစ်ပါးရဲ့မနာလို့တဝင်တိုးမှုခဲရတဲ့အရာလည်းရှိနိုင်တယ် 억울한 일을 당할 수 있어요. ဆိုတော့မတရားအမှုကိစ္စတွေနဲ့ညီဆိုင်ရတာလည်းဖြစ်နိုင်တယ် 그럴지라도 그 사람이 원망하고 낙심하겠습니까? ဒါပေမဲ့အဲ့လိုမျိုးတွေဖြစ်လို့အဲ့လူကစိတ်ပြက်အားရစရာလို့လား 자기 신세를 한탄하겠습니까? ဆိုတော့မိမိဒီလိုမျိုးဖြစ်နေရလားဆိုပြီးတော့မှပြန်ပြီးတော့တက်ပြင်းချနေစရာလို့လား
도리어 즐거울 겁니다. အမှန်ဆိုရင်စัจจิမန်းနေနဲ့ပျော်တော်မှပျော်နေရမှာဖြစ်တယ် 웃을 거예요. ဆိုတော့ပြုံးရည်နေမှာဖြစ်တယ် 속으로. စိတ်ထဲကနေ 나는 누구? ငါဘာတူလဲ 나는 이 대기업 회장의 아들이야. ဆိုတော့ငါဒီလုပ်ငန်းကြီးပိုင်ရှင်ရဲ့သား 나는 이 모든 회사를 내가 물려받을 사람이야. တစ်ချိန်ညရင်ဒီလုပ်ငန်းအားလုံးငါလက်ထဲရောက်လာမှာ 그래서 비록 힘들고 어렵지만은 အဲ့ဆိုလောလောဆယ်ပင်ပန်းခက်ခဲတယ် 어려움이 있지만 အခက်ခဲရှိပေ 고난이 မဲ့ 있지만 ဒုက္ခတွေရှိပေမဲ့ 견딥니다. ဆိုတော့ခံနိုင်ရှိတယ် 기필코 이겨나갑니다. ဆိုတော့ပြီးတဲ့အခါမှာမယမကအောင်မြင်အောင်လုပ်မှာဖြစ်တယ် 다스리고 အုပ်ဆိုးမှာဖြစ်တယ် 지배하고 ဆိုတော့ထိတ်ချုပ်လိမ့်မယ် 충복하기 위해서 ဆိုတော့ဘောနော်ပြီးတော့သိမ့်ပိုက်နိုင်ဖို့အတွက် 다 참고 견디는 거예요. အကုန်လုံးသူတီးခံပြီးတော့မှကြော်လွှားဖို့လုပ်မှာဖြစ်တယ် 자신의 자리가 확실하잖아요. အကြောက်လေသူ့ရဲ့နေရာကအတိအကျရှိနေပြီသားလေ 장차 올 미래가 확실하잖아요. ဆိုတော့သိမ့်မကြခင်မှာရမယ့်အနာဂတ်ကအတိအကျပဲ 여러분 우리들은 어떻습니까? အဲ့ဆိုကျွန်တော်ရော 우리도 당당해야 됩니다. ဆိုတော့ကျွန်တော်လည်းပဲရဲရင်မှုလိုပါတယ် 현실은 힘들지만 ဆိုတော့ကိုယ့်ရဲ့လက်ရှိလက်တွေ့အခြေအနေက 고난이 ပင် 있고 ပန်းနိုင်တယ်ဒုက္ခရှိနိုင်တယ် 눈물 날 일이 있지만 မျက်ရည်ကျမဲ့ကိစ္စရှိနိုင်တယ် 우리는 장차 다가올 주님이 가져올 미래를 생각한다면 ဆိုတော့ကျွန်တော်ကသိမ့်မကြခင်မှာသခင်ဖျားယူဆောင်လာပေးမဲ့အနာဂတ်ကိုကြိုးပြီးစဉ်းစားတတ်တယ် 그것만 ဆိုရင် 생각하면 အဲ့ဒါကိုပဲစဉ်းစားပြီးသွားနေရင် 가슴이 뛰는 거예요, 가슴이. ကိုယ့်ရင်တွေခုန်နေမှာဖြစ်တယ် 주님이 장차 오신다. သိမ့်မကြတော့ဘူးဖျားပြန်လာတော့မယ် 주님이 오실 날이 멀지 않았다. သခင်ဖျားပြန်လာဖို့ဘယ်တော့မှမလိုတော့ 그 이후에 내가 얻게 될 영광을 ပြီး 생각하면 တော့အဲ့နောက်မှာငါရမယ့်ဘုန်းတည်အဲ့ဒါ 내가 ကိုစဉ်းစားကြ 누리게 ည့်လို 될 က် 걸 생각하면 ဆိုတော့ကိုယ်ခံစားရမယ့်အခွင့်ကိုစဉ်းစား 가슴이 ကြည့်လိုက် 설레야 되는 거예요. ဆိုတော့ဘောနော်ကိုယ့်ရင်တွေခုန်နေတာမျိုးဖြစ်ဖို့လိုတယ် 긴장이 돼야 되는 거예요. စိတ်လှုပ်ရှားနေရမှာဖြစ်တယ် 저는 그것만 생각하면 ဆိုတော့ကျွန်တော်အနေနဲ့ဆိုလဲအဲ့ဒါကိုပဲစဉ်းစားနေပြီး 가슴이 떨려요, 떨려. ရေခုန်တယ် 실제입니다. တကယ်လက်တွေ့ဖြစ်ပါတယ် 얼마 안 남았어요. ဘယ်လောက်မှမလိုတော့ပါဘူး 그래서 우리가 그걸 생각하면 모든 것을 다 넉넉히 잘 견디고 이겨내 갈 수 있습니다. ဆိုတော့အဲ့ဒါကိုကျွန်တော်ကစဉ်းစားတက်တယ်ဆိုလို့ရှိရင်ဘယ်လိုအမှုမျိုးမဆိုအပြည့်အဝပေါ့နော်အောင်မြင်ကြော်လွှားအောင်လုပ်နိုင်မှာဖြစ်ပါတယ် 그래서 우리가 왕노릇을 육신을 입고 살아가는 중에 해야 될 것들이 뭐냐? ဆိုတော့ဆိုလို့ရှိရင်ကျွန်တော်ကဒီခန္ဓာနဲ့နေနေတဲ့အချိန်အတွင်းမှာဘယ်အရာတွေကိုစိုးစံပြီးတော့မှအသက်ရှင်သွားမှာ 주님 လဲ 오실 때까지 ဆိုတော့ဖះပြန်လာတဲ့အချိန်ထိ 어떤 부분에서 ဘယ်အပိုင်းတွေကို 우리가 왕노릇하고 살아가야 ကိုက 되냐? စိုးစံပြီးတော့မှအသက်ရှင်နေရမှာလေ 그걸 잘 알고 အဲ့ဒါကိုသိချာသိဖို့လိုတယ် 우리가 왕노릇을 해야 됩니다. ဆိုတော့ပြီးတော့လက်တွေ့လည်းပဲစိုးစံပြီးတော့မှအသက်ရှင်နေတာမျိုးဖြစ်ဖို့လိုတယ် 다스려야 됩니다. အုတ်ချုပ်နေရမှာဖြစ်တယ် 지켜야 됩니다. ဆိုတော့ပြီးတော့ကိုကစောက်ထိန်နေရမှာဖြစ်တယ် 지배해야 되는 거예요. ဆိုတော့အုတ်ချုပ်နေရမှာဖြစ်ပါတယ် 자, 잠언 29장입니다. သုတ်တန်29 잠언 29장 21절. ငယ်27 자, 다 같이 ဖတ် 읽겠습니다. ကြည့်အောင် 자, 여러분 첫 번째로는 우리가 어느 부분에서 왕노릇을 해야 되냐? ဆိုတော့ညီကိုမောင်တို့ပထမဆုံးတစ်ချက်အနေနဲ့ဘယ်အပိုင်းကိုကျွန်တော်ကစိုးစံတင်တယ်လဲ 우리 육신이라고 하는 이 육체를 쳐서 복종시키는 쪽으로 왕노릇을 해야 한다라고 말씀하시는 겁니다. ဆိုတော့ဘောနော်ကျွန်တော်ဇာတိပဂရိတဘောနဲ့တွားပြီးတော့မှဘောနော်ဆက်ဆိုင်နေတဲ့ကျွန်တော်ရဲ့ဒီခန္ဓာကိုချိုးနှိမ်ပြီးတော့မှအလိုတော်ဝန်ခံခိုင်းနိုင်ဖို့လိုအပ်ပါတယ် 자, 우리 육체라는 종을 에? 곱게 양육하면 ဆိုတော့ဒါမဲ့ကျွန်တော်ရဲ့ခန္ဓာဆိုတဲ့ကျွန်းကိုကျွန်တော်ကခါတဲ့ပတ်တာပြီးတော့မှဘောနော်သူပျော်ပါအောင်ပဲလှုပ်ပေးနေမယ်ဆိုလို့ရှိရင် 나중에 지가 주인인 채 한다 이 말이에요. နောက်ပိုင်းလဲကြောက်သူ့ကိုယ်သူသခင်နေရာတက်နေမှာဖြစ်တယ် 육신은 항상 다고 합니다. ဆိုတော့ခန္ဓာဆိုတဲ့အမျိုးကအမြဲတမ်းပဲပေးပါပဲတောင်းနေမှာဖြစ်တယ် 그렇죠? ဟုတ်တယ်မလား 채워지지 않습니다. ဆိုတော့ဘယ်တော့မှအလိုဆန္ဒမပြေဘူး 족한 줄을 몰라요. ဆိုတော့ကျင်းနေရခေါင်းမှလည်းမသိဘူး 그래서 항상 거머리처럼 ဆိုတော့အမြဲတမ်းပဲမြော့လို့ပဲ
달라붙어서 ဆိုတော့ကက်နေပြီးတော့မှ 피를 빨아먹듯이 သွေးကိုစုပ်နေတယ်လို့ပဲ 계속 빨아먹는 거예요. တောက်လျှောက်ကိုယ်စီကနေဆုပ်ယူဖို့ပဲလုပ်နေမှာဖြစ်တယ် 계속 다고다고 합니다. တောက်လျှောက်ပေးပါပဲတောင်းနေမှာဖြစ်တယ် 아, 술 한 잔이면 괜찮겠지? ဟာအရက်တစ်ခွက်လောက်ရပါတယ် 그걸로 끝나요? ဒါပေမဲ့ပြီးသွားလား 두 잔은 괜찮겠지? နှစ်ခွက်လောက်ရပါတယ် 그걸로 끝나요? ပြီးသွားပြီလား 한 병은 괜찮겠지? တပလင်းလောက်ရပါတယ် 그걸로 끝나요? ဒါပေမဲ့အမှပြီးလား 안 끝납니다. မပြီးပါဘူး 술 한 잔이 한 병 되고 ဆိုတော့အဲ့တစ်ခွက်ကအရက်တစ်ခွက်ကတပလင်းအထိတက်လာတယ် 한 병이 세 병 되고 ဆိုတော့တပလင်းကနေသုံးပလင်းတက်လာမယ် 처음에는 사람이 술을 먹고 ဆိုတော့အစပိုင်းမှာတော့လူကအရက်ကိုတောက်တယ် 나중에는 술이 사람을 먹어버리고 있어요. နောက်လဲကျတော့အရက်ကအဲ့လူကိုပြန်တောက်နေပြီ 완전히 술에 삼킨 바 되어버린 거예요. လုံးဝအရက်ရဲဝါမျိုးချင်ခံလိုက်ရတယ် 좀 더 자자. ဆိုတော့နော်နည်းနည်းထက်အိပ်မယ် 좀 더. နည်းနည်းပဲ 좀 더. နည်းနည်းပဲ 좀 더. နည်းနည်းပဲ 항상 요구합니다. ဆိုတော့အဲ့လိုမျိုးအမြဲတမ်းတောင်းနေမှာပဲ 그 육체의 요구를 조금씩 들어주기 시작하면 ဆိုတော့အဲ့ခန္ဓာရဲ့အလိုကိုကနေခြင်းလိုက်ပြီးတော့မှနားထောင်ပေးတယ်မလား 나중에는 내가 종이 돼 있는 거예요. နောက်လဲကျတော့ကိုကပြန်ပြီးသူ့ကျွန်လုပ်ပေးနေရမှာ 이 육체가 내 주인이 돼 있어요. ခန္ဓာကကိုသခင်တရားရောက်နေမယ် 질질 끌려가는 거예요. ပြီးတော့ကိုကတရွတ်တိုက်ပါနေမယ် 육체가 원하는 대로 ဆိုတော့ခန္ဓာအလိုရှိတဲ့အတိုင်း 안 하면 안 돼. မလုပ်ပေးလို့လည်းမရအောင် 자기 마음대로도 못해. ဆိုတော့မိမိစိတ်တိုင်းမလုပ်နိုင်တဲ့အရာတွေဖြစ်လာတယ် 육체가 시키는 대로 하는 거예요. ဆိုတော့ခန္ဓာခိုင်းတဲ့အတိုင်းလိုက်လုပ်နေရတယ် 술 먹어. အရက်တော့ 예. ဟုတ်ကဲ့ 술 먹어. အရက်တော့ 꼬야 먹어. ကိုရစား 예. ဟုတ်ကဲ့ 담배 먹어. 피워. မနော်ဆေးလိုက်တော့ 예. 담배. ဟုတ်ကဲ့ဆိုရင်တောက်နေရော 안 되는 거예요. မရအောင် 게을러. 아니. 좀 더 자자. 좀 더 놀자. ဆိုတော့နော်ပြင်းပြင်းကြီးပဲနေထပ်ပြီးတော့မှဘောနော်ဒီတိုင်းနေလိုက်အောင်အိတ်လိုက်အောင် 나중에 뭐가 된다고 그랬어요? အဲ့ဆိုရင်အဲ့လူနောက်ပါဖြစ်လာမလဲ 가난하게 된다고 စ 그랬어요. င်းရဲမယ်ပြောထားပြီးသားလေ 나중에 어려운 일을 당하게 될 거라고 그랬어요. နော်အခက်ခဲတွေတွေ့လာမှာပဲ 잠언 24장 တုတ်တဲ့23 33, 34절 같이 읽겠습니다. ငယ်33 34ဖတ်ကြည့်အောင် 한 남자가 사막을 여행을 합니다. 낙타를 타고 여행을 합니다. ဆိုတော့နော်အမျိုးသားတရားဆိုလို့ရှိရင်ဆိုတော့နော်ဂိုင်ဒီကလုတ်ကိုစီးပြီးတော့မှကန္နာရထဲမှာဘောနော်ဖြစ်သွားတာ 사막은 ဖြစ်ပါတယ် 저녁에 해가 지면은 굉장히 춥습니다. ဆိုတော့ကန္နာရဖြစ်တဲ့အတွက်ကြောင့်မလို့ညရောက်လာပြီဆိုတအားအေးတယ်လေ 그래서 텐트를 치고 အဲ့ဆိုတော့တဲလေးထိုးတယ် 낙타를 밖에 묶어두고 အဲ့နဲ့ကလုတ်ကိုကျတော့အပြင်မှာခြီထားတယ် 잠을 청하고 있습니다. ဆိုပြီးတော့သူကအထက်မှာအိမ် 근데 낙타가 똑똑똑 합니다. တောင်းနေတော့အဲ့ကလုတ်ကတောက်ဆိုလာခောက်တယ် 주인님 သခင် 제가 너무 추워서 ကျွန်တော်အရန်ချမ်းတယ် 죽을 것 같아요. သေတော့မယ် 머리만 집어넣으면 안 ခေါင်း 될까요? လေးတစ်လုံးပဲအထဲပေးထည့်ခွင့်မပေးနိုင်ဘူးလား 머리 정도는 괜찮겠지. အော်ခေါင်းလောက်တော့ရပါတယ် 그래. အေး 좀 시간이 지났습니다. အဲ့လိုနဲ့နည်းနည်းကြာလာပြန် 잠을 청하는데 အိတ်နေတာကို 똑똑똑 လာခောက်ပြန်အောင် 주인님 သခင် 제가 다리가 너무 시려요. ဆိုတော့ကျွန်တော်ခြေတွေတာအေးလာပြီ 발 한쪽만 넣으면 안 될까요? ဆိုတော့ခြေတော့တစ်ဖက်လေးပဲထည့်လို့မရဘူးလား 다리 한쪽만이면 어떨라고 ဩခြေတော့တစ်ဖက်လေးဘာဖြစ်မှာလဲ ကဲ အေး 잠을 청합니다. ဆိုတော့လို့နဲ့ဆက်အိတ်ပြန် 똑똑똑 တောင်းနေကလာခောက်ပြန် 나중에 어떻게 될까요? နောက်ကျတော့ဘယ်လိုဖြစ်လဲသိလား 텐트 안에 누가 자고 있어요? တဲထဲမှာဘယ်သူအိတ်နေရလဲ 밖에는 누가 자고 있어요? အပြင်ကဘယ်သူရောက်သွားရလဲ 그렇게 될 수 있습니다. အဲ့လိုမျိုးစားအခြေအနေဖြစ်သွားနိုင်ပါတယ် 하나님 뜻대로 못 사는 거예요. ဆိုတော့ကဖျားသခင်ရဲ့အလိုတော်နဲ့အညီကိုကအသက်မရှင်နိုင်တဲ့အရာတွေပေါ့နော်ဖြစ်လာနိုင်တယ် 질질 끌려 사는 겁니다. ဒီရွတ်တိုင်းပါနေရမျိုးစားဖြစ်နိုင်တယ် 그래서 예수님이 왜 십자가에 못 박혀 주셨냐? ဆိုတော့အဲ့အတွက်ကြောင့်သခင်ယေရှုကဘာကြောင့်လောကတိုင်မှာအသေးခံပေးခဲ့တာလဲ 다시는 죄에게 종로로 타지 말라고 ထပ်ပြီးတော့မှအပြည့်ရဲ့ကြီးကြုံမဖြစ်ဖို့အတွက် 주님이
우리를 위해서 십자가 못 박아 죽어 주셨다고 ဆို 말씀하십니다. တခင်ဖျားကကျွန်တော်တို့အတွက်အသေးခံပေးခဲ့တယ်ဆိုပြီးပြောတာ 로마서 ဖြစ် 6 ပါတယ်ယောမ6 6절, 7절. အငယ်6နဲ့9 같이 읽겠습니다. အငယ်6နဲ့9တွေ့ရင်တူကဖျား 여러분, 우리가 속아서 지금까지 죄의 종로를 타고 질질 끌려서 살아간 것으로도 족합니다. ဆိုညီကောင်မောင်မကျွန်တော်အခုချိန်ထိအလဲစားခံရပြီးတော့မှအပြည့်ရဲ့ကြီးကျွန်းအနေနဲ့အသက်ရှင်လာတဲ့အရာနဲ့တင်လုံလောက်နေဖြစ်ပါတယ် 그 죄의 종에서 우리를 해방시켜 주셨는데 ဆိုတော့ကျွန်တော်အဲ့ဒီအပြည့်ရဲ့ကြီးကျွန်းဘဝကနေပြီးတော့မှလွတ်မြောက်အောင်လုပ်ထားပေးတယ် 그렇게 자유를 주시기 위해서 예수님이 십자가 피를 흘려 죽어 주셨는데 ဆိုတော့ကျွန်တော်လွတ်လပ်တဲ့သူတွေဖြစ်ဖို့အတွက်သခင်ဖျားကလောက်ဝကတိုင်မှာအသွေးစီးစီးပြ 우리가 ည့် 또 ခံပေးတယ် 죄에게 종로를 타면 ဆိုတော့ 되겠습니까? ကျွန်တော်ကထပ်ပြီးတော့အပြည့်ရဲ့ကြီးကျွန်းဖြစ်နေမယ်ဆိုဖြစ်မှာ 그럴 수 없느니라. တော့မဖြစ်နိုင် 이게 성경의 대답입니다. ဒါကျမ်းစာရဲ့အဖြစ်ဖြစ်ပါတယ် 6장 1절, 2절. 6ငယ်1နဲ့2 여러분, 누가 그럴 수 없느니라라고 딱 끊고 돌아설 수 있겠습니까? ဆိုညီကောင်မောင်မတို့ဘလို့လူဟာထို့တော့မနေရဆိုပြီးတော့မှပြည့်တသားဖြတ်တောက်ပြီးတော့မှ 바로 ပြန်လဲ 하나님의 နိုင်တယ် 사랑을 깨달은 ဖ 사람입니다. ခင်ရဲ့မြတ်တာကိုနားလေတဲ့သူ 구원의 ဖြစ်တယ် 은혜를 깨달은 ကဲ 사람입니다. တချင်းဂျေဇုကိုနားလေတဲ့သူဖြစ်တယ် 어떤 사랑으로 구원을 받았는데 ဆိုဘလို့ချစ်ချင်းမြတ်တာအဖြစ်ကိုကကဲတချင်းရထားတယ်လေ 내 구원이 어떻게 이루어졌는데 ဆိုကိုရဲ့ကဲတချင်းကဘလို့အဖြစ်ပြေဝထားရလဲ 내가 그 가운데 또 살리요. ဆိုကိုကအဲ့ထဲမှာပဲထက်နေအောင်မယ် 그럴 수 없느니라. ထို့တော့မနေနာ 딱 돌아설 수 있는 거. ပြန်လဲနိုင်တာဖြစ်ပါတယ် 15절도 같이 읽겠습니다. ငယ်15လည်းဖေဟာ 이제 우리는 죽이는 율법 아래 있지 않습니다. ဆိုတော့ကျွန်တော်ကဆိုလို့ရှိရင်တေခြင်းဆိုရဲပြည့်ညက်တရားရဲ့အောက်မှာရှိနေမှာ 이제 우리는 살리는 은혜의 법 아래 있는 ဆို 겁니다. တော့ကျွန်တော်ကဆိုလို့ရှိရင်အသက်ရှင်တဲ့တရားရဲ့အောက်မှာရှိရဖြစ်တယ် 그런데 우리가 어찌 그 가운데 더 살리요? အဲ့အတွက်ကြောင့်ကျွန်တော်ကဘယ်လိုလို့အဲ့ဒီအရင်တရားရဲ့အောက်မှာဆက်ပြီးတော့မှနေနိုင်တာလဲ 여전히 죽이는 죄의 법 율법 아래 있는 자와 같이 ဆိုတော့အရင်အတိုင်းပဲတေခြင်းဆိုရဲပြည့်ညက်တရားရဲ့အောက်မှာရှိနေတဲ့သူတွေနီးတူ 어떻게 그렇게 살 수 ဘယ်လို 있으리요? လို့ဆက်ပြီးတော့အသက်ရှင်နေနိုင်တာ 그럴 수 လဲ 없느니라. ထို့တော့မနေနိုင်ရ 그럴 수 없느니라. ထို့တော့မနေရ 라고 끊어버려야 됩니다. ဆိုတော့အဲ့လိုမျိုးခံယူပြီးတော့မှဖြစ်တောက်နိုင်ဖို့လိုပါတယ် 단번에 တခါတည်းနဲ့ 낙타가 똑똑똑 두들길 때 ဆိုတော့ခုနကလောက်ကတောက်ဆိုပြီးလာခောက်တဲ့အချိန် 죄가 똑똑똑 두들길 အ 때 ပြစ်ကလည်းကိုတောက်ဆိုပြီးလာခောက်မယ် 그거를 허용하면 ကိုခွင့်ပြုရင် 나중에 내가 죄 종로를 땁니다. နောက်ကြရင်ကိုကအပြစ်ရဲ့ကြုံပြန်ဖြစ် 그러니까 နေမယ် 똑똑똑 두들길 때 အဲ့ဆိုတော့ကိုလာပထမချိန်တောက်လာခောက်တဲ့အခါ NO! no 너는 바깥에서 자는 နေ 거야. အပြစ်နေကအပြင်မှာအိပ်ရမယ်ကောင် 너는 낙타야. နေကဘနောကလည်းအုပ်ဖြစ်တယ် 내가 주인이야. ငါပိုင်ရှင် 너는 바깥에서 자는 거야. နေကငကူကလေးကအပြင်မှာနေ 나는 ရတာ 안에서 자는 거야. ငါအတွင်းမှာနေရတာ 딱 구별시켜야 됩니다. အဲ့လိုမျိုးပြက်တသားပိုင်းခြားထားရမယ် 하나씩 하나씩 받아주면 ဒါပေမဲ့အဲ့လိုမဟုတ်ဘဲနဲ့ကိုကသွားပြီးတော့စိတ်ပျော့ပြီးတစ်ခုတစ်ခုလက်ခံပေးနေရင် 내가 죄의 종이 됩니다. ကိုကပြန်ပြီးတော့အပြစ်ရဲ့ဂျုံဖြစ်နေလိမ့်မယ် 죄가 나를 왕노로 탁. အပြစ်ကကိုယ်တော်မှပြန်ပြီးတော့မှစိုးစံနေမှာဖြစ်တယ် 육체가 나를 왕노로 탁. ဆိုတော့နော်ခန္ဓာကရဲ့စိုးစံမှုခံနေရလိမ့်မယ် 지 마음대로 끌고 다니는 거야. ပြီးတော့သူတို့စိတ်ကြိုက်ကိုယ်လိုက်ဆွဲခေါ်တော့မယ် 우리 질질 끌려다니는 거야. အဲ့ဆိုကိုယ်ရဲ့တရွတ်တိုက်ပြီးလိုက်ပါနေရော 구원받지 않은 세상 사람들 보십시오. ကတင်ချင်းမရတဲ့လောကလူတွေကြည့်ကြည့်
질질 끌려다니는 모습도 보십시오. ဆိုတရွတ်တိုက်ပြီးတော့မှပါသွားနေတဲ့သူတို့ရဲ့ပုံစံကြည့်ကြည့် 어디로 끌려가는지도 모르는 ဘယ်ကိုဆွဲခေါ်သွားချစ်ခံနေရမှမသိအဲ့ဒါကိုမသိပဲနဲ့ 질질 끌려가다가 တရွတ်တိုက်ပါနေပြီးတော့ 쓰레기처럼 지옥에 던질 걸 생각해 보십시오. နောက်ကြရင်အမိုက်ထုတ်လို့ပဲငရဲတဲ့ချပစ်ချခံရမယ့်ပုံစံမြင်ကွင်းကိုစဉ်းစားကြည့်ကြည့် 불쌍합니까? ဘလောက်ထိတနာဖို့ကောင်းလဲ 우리는 끊어버려야 됩니다. ဆိုတော့ကျုပ်တို့ကဖြတ်တောက်နိုင်ဖို့လိုတယ် 잠언 30장에 보면 တုတ်တန်30ထဲမှာကြည့်ရင် 힘이 없지만 ဆိုတော့ဘောနော်အာရင်နေနေပါတယ် 작지만 သင်းငယ်ပေမဲ့ 아주 지혜로운 것에 대해서 소개를 하고 있는데 ဆိုတော့အယံကိုဉာဏ်ပညာရှိတယ်ဆိုရင်မိတ်ဆက်ပြောထားပေးတဲ့အရာရှိရဲ့ 왕궁에 거하는 도매뱀에 대해서 소개하고 있습니다. ဆိုတော့နန်းတော်ထဲမှာနေတဲ့အိမ်မြောင်နဲ့ပတ်သက်ပြီးပြောထားပါတယ် 여러분 도마뱀을 자주 보시죠? ဆိုတော့ကျွန်တော်တို့အနီးနားမှာအိမ်မြောင်တွေကိုမကြာခဏတွေ့ရမလား 그것들은 집에 거하잖아요. ဒါအိမ်မှာနေတဲ့အိမ်မြောင် 근데 그걸 딱 꼬리를 잡으면 어떻게 합니까? အဲ့ဆိုသူတို့အမီးကိုကွာသွားပြီးတော့ဖိထားလိုက်သူတို့ဘယ်လိုလုပ်လဲ 꼬리를 탁 잘라버려요. ဖြတ်ပလိုက်တယ်သူတို့ 뭐 도망가버려요. ပြီးတော့အကောင်ကကြောက်ထွက်ပြေးသွားအောင် 꼬리를 안 자르면요? အကယ်၍သူတို့ကအမီးကိုမဖြတ်တော့ဘူးဆိုရင် 버티면요? အဲ့မှာပဲတောက်ခံနေ 죽어요. ဘာဖြစ်သွားမလဲသိသွားမှဖြစ်တယ် 그러니까 꼬리를 딱 잘라버려요. အဲ့ဆိုတော့ပြက်ပြက်တသားပဲအမီးကိုဖြတ်ခဲ့တယ် 순간적으로 아프지만은요. ဆိုတော့တည်င်ကဖြတ်တဲ့အချိန်တော့နားတယ် 아주 지혜로운 거죠. ဒါပေမဲ့ဉာဏ်ပညာရှိရဖြစ်တယ် 시간이 지나면 꼬리는 다시 자랍니다. ဘာကြောင့်လဲဆိုတော့နောက်ကြရင်အမီးကပြန်ထွက်လာမှာလေ 여러분 죄는 ဆိုတော့ဒါပေမဲ့အပြစ်ဆိုတဲ့အရာက 단번에 끊어버려야 되는 တ 거예요. ခါတည်းနဲ့ဖြတ်ကိုဖြတ်ရမယ် 이 죄가 박혀 있는 이 육체, 이 언제든지 뛰쳐나올 수 있는 죄의 기질이 있습니다. ဆိုတော့ငကိုကလေးဟိုဟာဒီခန္ဓာကဗီဇအပြစ်ဆိုတာရှိနေတဲ့အတွက်ကြောင့်အချိန်မရအပြစ်ဆိုတဲ့အရာတွေထွက်နိုင်တယ် 우리는 이 육체를 주님 오실 때까지 우리가 왕노릇하며 살아야지 종노릇하고 살면 안 돼요. ဆိုတော့ကျွန်တော်ကဖျားတစ်ဖန်ပြန်ကြွလာတဲ့အချိန်ထိဒီဇာတိကိုကိုယ်ပြန်ပြီးတော့မှစိုးဆိုင်ရမှာလေအဲ့လိုမဟုတ်ဘဲနဲ့ကိုယ်ကျွန်ဖြစ်နေမယ်ဆိုမဖြစ် 아, 나 ဘူး 오늘 피곤해. ဟာငါဒီနေ့ပင်မန်းနေ 오늘 교제 가기 싫어. ဒီနေ့မိသားရမသွားချင်ဘူး 아, 오늘 수요일인데 ဟာဒီနေ့ပုတ်ထူးနေ 말씀 듣기 싫어. နှုတ်ပတ်တော့သားနာမထောင်ချင်ဘူး 야, 쉬어, 쉬어. နာ 그러면 예. ဟုတ်ကဲ့ 그리고 집에서 TV 봅니다. အိမ်မှာ TV ထိုင်ကြည့် 집에서 잡니다. ပြီးတော့အိမ်မှာအိမ် 그렇게 종노릇하면 안 돼요. အဲ့လိုမျိုးကိုကကျွန်ဖြစ်သွားမယ်ဆိုမ 우리는 ဖြစ် 왕노릇해야 ဘူး 됩니다. ကျွန်တော်စိုးဆိုင်ရမယ့်သူတွေ 어? 그래서 우리 육체 속에는 주님의 뜻을 거스리고 그리고 희생하기 싫어하고 주님을 위해서 살아가자고 하면은 거부하는 그런 기질이 들어있어요. ဆိုတော့ကျွန်တော်ရဲ့ဒီခန္ဓာထဲမှာဟိုဖခင်ရဲ့အမှုအရာဆိုလို့ရှိရင်စန့်ကျင်ဘက်လှုပ်ချင်တဲ့သဘောတွေပြီးတော့အနစ်နာမခံချင်တာမျိုးစားတွေပြီးတော့ဖခင်အတွက်ဘယ်တော့တစ်ခုခုလှုပ်ကြရအောင်ပြောလို့ရှိရင်ညင်းဆန်ခြင်းတယ်ပေါ့နော်အဲ့လိုမျိုးဗီဇသဘောတွေရှိပါတယ် 헌금 좀 합시다. ကဲအလူငွေထည့်ကြရအောင် 11조 좀 합시다. ဆိုတော့ဘောနော်ဆေဘုရဘုထည့်ကြရအောင် 11조 당연한 거 아닙니까? ဆိုတော့ဆေဘုရဘုကဒါထည့်တဲ့တာမဟုတ်ဘူးလားဖခင်ရဲ့အရာဘာဖြစ်လို့ခိုးတာလဲ 11조는 율법이 아닙니다. ဆိုတော့ဆေဘုရဘုကပြည့်ညတ်တော်တော့မဟုတ်ဘူး 모든 것이 하나님 것이라는 ဆိုတော့ဖေအရာအလုံးကိုဖခင်ပိုင်နေဆိုတာ 믿음의 ကို 증표로서 ကိုယ့်ရဲ့ယုံကြည်ခြင်းကိုဖော်ပြတဲ့ 10의 အနေ 1을 နဲ့ 하나님께 드리는 겁니다. စေပုံမှာတစ်ပုံကိုဖခင်ထံပြန်ပေးတာဖြစ်တယ် 10의 9도 하나님 겁니다. ဆိုတော့ဒါပေမဲ့ကျန်တဲ့ကိုယ်ပုံလည်းဖခင်ပိုင်တာပဲဖြစ်တယ် 그리고 나를 위해서 쓰면 안 됩니다. အဲ့ဆိုကိုယ့်အတွက်ပဲသုံးလို့မဖြစ် 하나님을 ဘူး 위해서 써야 됩니다. ဖခင်အတွက်သုံးရမယ် 복음을 위해서 써야 됩니다. ဧဝံဂေလိတရားအတွက်သုံးရမယ် 형제자매를 위해서 써야 ညီကိုမောင်နှမ 됩니다. တွေအတွက် 이웃을 သုံး 위해서 ရ 써야 မယ် 됩니다. ကိုယ်နဲ့ဆက်ဆိုင်တဲ့သူတွေအတွက်သုံးရ 가족을 မယ် 위해서 써야 됩니다. ဘယ်တော့ပြီးတော့တခြားမှုရာတွေအတွက်သုံးရ 그리고 မယ် 맨 나중에 나를 위해서 쓰는 겁니다. နောက်ဆုံးမှကိုယ့်အတွက်သုံးတာ 불의의 제물로 영원한 친구를 사귀면서 살아야 됩니다. ဆိုတော့ဒီမတရားတဲ့အရာနဲ့ထာဝရတငယ်ချင်းကိုရှာရမှာဖြစ်ပါတယ် 그렇게 얘기하면은 ဒါပေမဲ့အဲ့လိုပြောရင် 인색한 마음이 올라와요. တန်းပြီးတော့မှကတ်တဲ့စိတ်တွေဖြစ်လာတယ် 희생하기 싫어요. အနစ်နာမခံခြင်းဘူး 거기에 참여하기 싫어요. ဆိုတော့အဲ့လိုမျိုးပြောတဲ့အရာကိုမပါဝင်ခြင်းဘူး 다른 형제자매 희생해가지고 ဆိုတော့တခြားညီကိုမောင်နှမတွေကကျတော့အနစ်နာခံထားရတယ် 그리고 이렇게 좋은 환경에서 신앙생활 하는데 ဆိုတော့အဲ့ခါမှာကိုကလည်းပဲအဲ့ကြားထဲမှာကောင်းကောင်းမွန်မွန်ခြေနေထဲမှာပေါ့နော်ယုံကြည်သူတက်တော်ရှောက်လန်းခွင့်ရတယ် 자기는 참여를 안 해요. ဒါပေမဲ့ကိုယ့်ဘက်ကပါဝင်ရမယ့်အရာကျတော့မပါဝင်ဘူး 그런 마음이 있어요. အဲ့လိုမျိုးစားစိတ်ကရှိလို့ရှိတယ် 그럼 뭡니까? ဆိုတော့အဲ့ဒါပါလေ
자기 육체에 지은 거예요. မိမိဇာတိကိုရှုံးနေတဲ့အရာဖြစ်တယ် 종로로 타고 있는 거예요. ကျွန်ဖြစ်နေရဖြစ်တယ် 여러분 우리가 돈의 종이 되긴 되겠습니까? ဆိုတော့စဉ်းစားကြည့်ကျွန်တော်အဲ့ဘာမဟုတ်တဲ့ပတ်စံရဲ့ကျွန်ဖြစ်နေမယ်ဆိုဖြစ်မလား 돈 하나 때문에 발발발발 떨어요. ဆိုတော့ပတ်စံအတွက်နဲ့တုံနေတယ် 하나님과 재물을 겸하여 섬기지 말라고 ဆိုတော့ 그러셨잖아요. ဖခင်သခင်နဲ့ဒီငွေကြေးဆိုတဲ့အရာတွေကိုတန်းတူထားပြီးမကိုးကွယ်နဲ့လို့ပြောတာ 오죽하면 하나님이 지극히 작은 재물을 하나님 옆에다 갖다 놓고 겸하여 섬기지 말라고 그렇게 ဆိုတော့ပြီးတော့ 말씀하셨을까요? ဘလောက်တိအခြေအနေဆိုလဲဆိုလို့ရှိရင်တကယ်ကိုအငယ်ဆုံးသောအမှုဖြစ်တယ်လေငွေကြေးဆိုတဲ့အရာကအဲ့ဒီအရာကိုဘာကြောင့်ဖခင်နဲ့တွဲဖက်ပြီးမကိုးကွယ်နဲ့လို့ပြောထားတာလဲ 왜냐하면 ဆိုတာ 육신을 입고 살아가는 동안에 맞죠, 가장 레스로? 큰 시험거리가 되니까 그렇습니다. ခန္ဓာနဲ့နေနေတဲ့ကာလမှာအဲ့ဒါကအကြီးမားဆုံးသောဘောနော်ကိုယ်ကိုစုံစမ်းစရာအကြောင်းဖြစ်နေတဲ့အတွက်ကြောင့်ဖြစ်ပါတ 그만큼 ယ် 돈이 중요한 자리를 차지하고 있기 때문에 그렇습니다. ဆိုတော့အဲ့လောက်ထိဒီငွေကြေးဆိုတဲ့အရာကအရန်ကိုအရေးကြီးတဲ့နေရာမှာဘောနော်နေရာယူနေတဲ့အတွက်ဖြစ်ပါတယ် 여러분 돈을 사용해야지 돈의 종이 되면 안 됩니다. ဆိုတော့ညီကိုမောင်ပတ်စံဆိုတာကအသုံးချရမှာဖြစ်တယ်သူ့ရဲ့ကျွန်ပြဖြစ်နေလို့မရအောင် 내가 돈을 써야지 내가 돈에게 쓰임 받으면 안 돼요. ဆိုတော့ကိုကပတ်စံကိုတုံးတက်ရမှာဖြစ်တယ်လျောတယ်မလားအဲ့လိုမဟုတ်ဘဲနဲ့ပြန်ပြီးတော့မှအသုံးပြုချင်းခံနေရတာမျိုးစားဖြစ်မယ်ဆိုမဖြစ်ပါဘူး 돈에 자유로워야 됩니다. ဆိုတော့ငွေကြေးနဲ့ပတ်သက်လာရင်လွတ်လပ်နေတဲ့သူဖြစ်ဖို့လိုတယ် 근데 돈에 자유롭지 못해요. ဒါပေမဲ့ဒီငွေကြေးနဲ့ပတ်သက်ပြီးလွတ်လပ်မှုမရှိဘူး 항상 매여 있어요. အမြဲတမ်းချုံနှောက်ချခဲ့တယ် 인색해요. ဘာလို့ကိုကအမြဲကတ်နေတဲ့သူဖြစ်နေတယ် 그 사람이 어떻게 주님을 위해 삽니까? အဲ့ဆိုအဲ့လူကဘယ်လိုလုံးဖရားအတွက်အသက်ရှင်နေ 어떻게 လဲ 하나님의 뜻을 이루며 ဘယ်လို 살아갑니까? လုံးဖရားရဲ့အလိုတွေကိုပြည့်ဝအောင်လုပ် 지극히 လဲ 작은 것에도 시험에 걸려가지고 ဆိုတော့ 넘어지는데 ဒီကေကိုအငယ်ဆုံးသောအမှုလေးမှာတော့မှစုံစမ်းစစ်ခံရပြီးလဲကြနေရ 그것도 자유롭게 다스리지 못하는 사람이 ဆိုတော့အဲ့ဒီအရာကိုတော့မှလွတ်လပ်စွာမအုပ်ချုပ်နိုင် 그 ဘူးဆိုရင် 지극히 작은 것을 지배하지 못하는 사람이 ဆိုတော့ဒီသိငယ်တဲ့အရာလေးကိုတော့မှကိုကမအုပ်ဆိုးနိုင်ဘူးဆိုရင် 어떻게 복음을 삽니까? ဘယ်လိုလုံးဧဝံဂေလိတရားဆိုတဲ့ကြီးမားတဲ့ဘုရားအတွက်သက်ရှင်နိုင်ပါလဲဖခင်ရဲ့အလိုတော်နဲ့ညီသက်ရှင်နေဆိုတော့ဘယ်လိုဖြစ် 계속 နိုင်ပါလဲ 돈의 종로를 타고 살아가는 겁니다. ဆိုတော့အဲ့လူကတောက်လျှောက်ပတ်စံရဲ့ကြွေးကြုံပဲဖြစ်နေမှာ 돈이 가자! ဆိုတော့ဘာနဲ့ပတ်စံသွားကြ 말레이시아로 ဆို 가자! တော့မလေးရှားသွား 그럼 말레이시아로 갑니다. အဲ့ဆိုအဲ့လူကမလေးရှား 싱가포르 가자! စင်ကာပူသွားတော့ 싱가포르 갑니다. စင်ကာပူရောက်သွား 한국 가자! ဆိုတော့ကိုရီးယားသွား 뭐 한국 갑니다. ကိုရီးယားသွား 여기서 해야 될 일이 있으면서도 အမှန်ဆိုရင်ဒီနေရာမှာကိုလုံးရမယ့်လို့ရှိနေရတာ ਨੇ 말씀을 배워서 알지만은 နှုတ်ပတ်တော်တွေကိုလေ့လာထားတော့ဘယ်လိုလုပ်ရမလဲသိတယ် 교제에 떨어지면 안 된다는 거 알지만 မိသားရနဲ့꽌မဖြစ်ဘူးသိတယ် 구원받지 않은 가족들이 있는 거 알지만 ဆိုတော့ကတိချင်းမရသေးတဲ့မိသားစုတွေကြံနေသေးတယ်သိပါတ 내가 ယ် 교제 가운데 떨어지면 힘이 없다는 거 알지만 ဆိုတော့မိသားရနဲ့꽌ရင်ခွားတွေကြဆင်းလာမယ်သိနေတယ် 다 알면서도 အကုန်သိတယ် 왜 그런 결정을 합니까? ဒါပေမဲ့ရွေးချယ်မှုကြတော့အဲ့လိုမျိုးရွေးချယ်ဘာကြောင့်လုပ်တာလဲ 왜 그런 생각을 합니까? အဲ့လိုမျိုးအတွေးတွေဘာလို့တွေးရလဲ 그게 갈등의 대상이나 돼요? အဲ့ဒါကကိုတွေးရဖြစ်စရာစရင်းထဲမှာဝင်လို့လား 돈이 ပတ်စံဆိုတဲ့အရာ 하나님과 비교 대상이 됩니까? ဖျားသခင်နဲ့နှိုင်းရှင်ပြီးတော့မှစဉ်းစားရမယ့်စရင်းထဲမှာဝင်လို့လား 하나님이 그 정도밖에 안 됩니까? ဖျားသခင်ကအဲ့အဆင့်လောက်ပဲရှိတယ် 나의 하나님은 ကိုယ့်ရဲ့ဖျားသခင်ကလေ 그 정도밖에 능력이 없는 분이십니까? အဲ့လောက်တောင်မှတကူမရှိရသူလား 우리가 돈의 종이 되면 안 돼요. ဆိုတော့ကကျုံတို့ကငွေဆိုတဲ့အရာရဲ့ကြေးကျွန်ဖြစ်လို့မဖြစ်ပါဘူး 내가 당장에 내일 먹을 것을 걱정할지라도 ဆိုတော့ကိုကလက်တလုံးမှာနှက်ဖြန်စားဖို့တောင်မှပူပန်ရတယ်ဆိုရင် 우리가 구원의 은혜를 생각하면은 ဆိုတော့ကတိချင်းကျေးဇူးပြင်စဉ်းစား 그리고 장차 주님이 가져다 주실 그 영광스러운 자리와 그 축복을 생각하면은 ဆိုတော့ပြီးတော့တိတ်မကြခင်မှာဖခင်ကယူလာပေးမယ်ဘုံတည်နဲ့ပြေးွားတဲ့နေရာအဲ့ဒီကောင်းကြီးကိုကွာစဉ်းစားမယ်ဆိုရင် 우리는 기뻐해야 됩니다. ဝမ်းမြောက်နိုင်ရမှာ 감사해도 ကျေး 모자라요. ဇူးတင်လို့တော့မှလုံလောက်မှာမဟုတ်ဘူး 목숨을 다할 때까지 ကိုယ့်အသက်အကုန်နဲ့ 주님을 찬양해도 ဖခင်ကိုချီးမွမ်းတာ 모자라다 이 말입니다. မလုံလောက်ပါဘူး 안 그렇습니까? မဟုတ်ဘူးလား 하나님의 자녀가 굶어 죽는 거 봤어요? ဖခင်ရဲ့သားသမီးငတ်သေးတာတွေ့ဘူးလား 없다고 성경에 돼 စံ 있잖아요. စာထဲမှာဘယ်လိုပြောရလဲမရှိဘူးပြောထားပြီးသားလေ 나르는 새도 ဆိုတော့နော်ကောင်းကင်မှာပြန်တန်းနေတဲ့ 누가 다 ငှက်တွေလည်း 먹이십니까? ဘယ်သူကကျွေးမွေးနေလဲ 들의 풀 한 포기도 ဆိုတော့နော်ဒီမြက်ပင်တွေပဲဖြစ် 누가 ပဲ 다 နေပဲဖြစ်ဖြစ် 입히십니까? ဘယ်သူကအကုန်မော်နော်အယောင်သွေးနဲ့ဝတ်ဆင်ပေးထားရလဲ 그런데 왜 믿음이 없이 염려하느냐? ဒါပေမဲ့ကိုကကြတော့ဘာကြောင့်ယုံကြည်ခြင်းမရှိဘဲနဲ့လိုက်ပြီးစိုးရိမ်ပူပန်နေရလဲ 여러분 내일을 염려하지 말라고 그랬습니다. ဆိုတော့နှစ်ဖြန်နေ့ကိုအမိပြုပြီးတော့မှကြိုတင်စိုးရိမ်နိုင်မလုံးနဲ့လို့ပြောထားတယ် 내일을 준비하지 말라고 하신 게 아니에요. ဒါပေမဲ့နှစ်ဖြန်အတွက်မပြင်ဆင်နဲ့လို့တော့မပြောထားဘူး
염려하지 말라고 그랬어요. မစိုးရိမ်နဲ့လို့တော့ပြောတာလေ 근데 염려를 하는 겁니다. ဒါပေမဲ့အခုကစိုးပဲစိုးရိမ်နေတယ် 왜 염려하느냐? ဘာကြောင့်စိုးရိမ်တာလဲ 왜 걱정하느냐? ဘာကြောင့်ပူပန်နေတယ်လဲ 여러분, 이 나르는 새들이 내일 먹을 것 때문에 염려하고 걱정하는 새들 봤어요? ဆိုတော့ညီကိုမောင်မတို့ပြန်တန်းနေတဲ့ငှက်တွေလေနှစ်ဖြန်ကြရင်ဘာစားရမလဲဘယ်လိုလုပ်ရမလဲဆိုပြီးတော့မှကြိုပြီးတော့မှစိုးရိမ်ပူပန်တာရှိတာ 옹기종기 모여 앉아서 ဆိုတော့ဘောနော်တခါတည်းဟိုဝိုင်းထိုင်ပြီးတော့မှ 내일 뭐 먹지? နှစ်ဖြန်ဘာစားရမလဲ 내일 뭔 마시지? နှစ်ဖြန်ဘာတောက်ရမလဲ 그렇게 염려하는 새들 봤어요? အဲ့လိုမျိုးစားကြိုပြီးတော့စိုးရိမ်နေငှက်တွေတွေ့ဘူးလား 걱정하는 새들 봤어요? ပူပန်နေငှက်တွေတွေ့ဘူးလား 지적이잖아요. ဆိုတော့ဟို 노래하잖아요. သူတို့ကဘာပဲလုပ်တာလဲ 주님을 ဖ 찬양하잖아요. ះကိုပြန်ချီးမွမ်းနေ 감사하잖아요. ကျေးဇူးတင်နေတာဖြစ်တယ် 그런데 왜 너희는 염려하느냐? ဒါပေမဲ့သင်တို့ကြတော့ဘာကြောင့်စိုးရိမ် 왜 걱정하느냐? ဘာကြောင့်ပူပန်နေတယ်လဲ 여러분, 우리는 주인이래요, 주인이. ဆိုတော့ညီကိုမောင်မတို့ကျွန်းတို့ကသခင်ဖြစ်ဖို့လိုပါတယ် 우리는 왕 노릇해야 됩니다. ဆိုတော့ကျွန်းတို့ကဘယင်ကဲသို့စိုးစံတဲ့သူတွေဖြစ်ဖို့လိုတယ် 우리 육체의 왕 노릇해야 됩니다. ဆိုတော့ကျွန်းတို့ရဲ့ဒီခန္ဓာကိုစိုးစံနေတဲ့ပေါ့နော်သူတွေဖြစ်ဖို့လိုပါတယ် 잠언 3장. တုတ်တန်တော့ 자, 하나만 더 생각하고 마치겠습니다. ဒီတစ်ခုပဲစဉ်းစားပြီးဆုံးသက်အောင် 5절부터 7절. ငါနေပြီးတော့မှခုနှစ် 자, 같이 읽겠습니다. သူတို့ကဖះအောင် 자, 이 말씀은 한마디로 말씀하면 ဆိုတော့ဒါကိုတခွန်းနဲ့ပေါ့နော်ပြောမယ်ဆိုရင် 오늘 본문에 연결시켜서 우리가 생각해 보면 ဆိုတော့ဒီနေ့အခြေပြုခဲ့တဲ့ကျမ်းနဲ့ပြန်ဆက်ဆက်ပြီးတော့မှစဉ်းစားမယ်ဆိုရင် 야, 자기의 생각을 ဆိုတော့မိမိရဲ့အကြံစီတွေကို 말씀 앞에 굴복시키는 쪽으로 왕이 되라, 왕 노릇해라 이 ဆို 말입니다. တော့ဘောနော်နှုတ်ကပတ်တော်ရှေ့မှာဒူးထောက်နိုင်တယ်ပေါ့နော်အဲ့လိုမျိုးစိုးစံနိုင်တဲ့သူဖြစ်ရမယ် 여러분, ဆိုပြီးပြောတာဖြစ်ပါတယ် 사람이 지옥 가는 결정적인 이유가 뭔지 ဆိုတော့ 아세요? အခုလူတွေငရေတွေကြားတယ်အဓိကချက်ပါလဲဘာလဲလား 죄가 많아서? အပြစ်တွေများလို့လား 아닙니다. မဟုတ်ပါဘူး 하나님의 사랑과 은혜는 더 크고 넘칩니다. ဖခင်ရဲ့ချစ်ချင်းမေတ္တာဂျေစုတရားကအယံကိုကြီးမားပြီးတော့မှရှံလန်းနေရဖြစ်တယ်လေ 아무리 크고 많은 죄를 지었다 할지라도 하나님의 사랑으로 용서 못할 죄가 없어요. ဆိုတော့ဘလောက်ပဲဟိုကြီးမားတဲ့အပြစ်တွေကိုလှုပ်ထားစေဖခင်ရဲ့ချစ်ချင်းမေတ္တာဂျေစုတရားနဲ့ဘနော်ခွင့်မလွတ်နိုင်စရာအကြောင်းမရှိဘူး 다 덮고도 남습니다. ဆိုတော့ဘနော်အကုန်ခွင့်လွတ်ပေးပြီးဖုံးအုပ်ပေးလို့တော့မှရှံထွက်နေမှာ 그런데 왜 지옥을 갈까요? ဒါပေမဲ့ငရေတွေဘာကြောက်ကြ 바로 자기 생각입니다. 자기. အဲ့ဒါကမိမိရဲ့အကြံစီပဲဖြစ်တယ် 자기 고집인 거예요. မိမိရဲ့ခေါင်းမာမှုတွေရှိနေတယ် 안 버려. မစွန့်ပစ်ဘူး 자기 생각 끝까지 붙잡아. ဆိုတော့ဘနော်မိမိရဲ့အတွေးကိုပဲအဆုံးထိချုပ်ကင်တဲ့အတွက်ကြောင့် 그래서 고집과 회개치 않는 마음에 따라서 심판을 받나오다. အကြောင်းမလို့တော့ခေါင်းမာပြီးတော့မှနောင်တမရတဲ့စိတ်ကြောင့်နဲ့စီရင်ချင်းခံရမယ်ဆိုပြီးပြောတာပါတယ် 여러분 사람은 백력 안쪽밖에 못 살아요. ဆိုတော့ညီကိုမောင်မတို့လူဆိုတာကတက်တန်တက်ရအတွင်းမှာပဲပေါ့နော်နေနိုင်တာဖြစ်ပါတယ် 여러분 사람이 멀리 보면 얼마나 멀리 အဲဆို 보겠어요? တော့အခုလူတွေအဝေးထိကြိုကြည့်တတ်တယ်ပဲထောင်ဘယ်လောက်ထိကြည့်တယ်လဲ 미래를 내다볼 수 있어요? အနာဂတ်ကိုကြိုကြည့်လို့ရလား 자기 과거도 다 기억 못 하는데 ကိုယ်ကတိတ်တောင်ကိုယ်အကုန်မမှတ်မိပဲနဲ့ 내일 일을 알 수 있어요? အဲဆိုတော့နှစ်ဖြတ်ကိစ္စကိုသိနိုင် 5분 လား 일도 모르는데 နောက်9မိနစ်အတွင်းဘာဖြစ်မလဲတော့မသိဘူးလေ 이 머리를 만드신 분이 누굽니까? ပြီးတော့ဒီခေါင်းကိုဘယ်သူကဖန်ဆင်းမိတာလဲ 1천억 대의 컴퓨터가 들어가도록 만들어 놨어요. ဆိုတော့နော်များစွာသောကွန်ပျူတာတွေအထဲထဲမှာရှိနေတယ်လို့ပဲဖန်ဆင်းမိတာဖြစ်တယ် 그런데 다 써먹지도 못하잖아요. ဒါပေမဲ့အကုန်တောင်မှကိုထုတ်မသုံးနိုင်ဘူးမလား 보통 사람의 IQ는 100이 넘지 못해요. ဆိုတော့နော်ပုံမှန်လူတစ်ယောက်ရဲ့ IQ ကတရားမကျော်ဘူးလို့ပြောတာပါ 천재라고 하는 사람도 IQ가 150, 많은 사람이야 170. ဆိုတော့တကယ်ကိုထက်တယ်ပေါ့နော်အဖက်ဖက်မှာတကယ်ကိုထက်တယ်လို့ပြောတဲ့သူတွေရဲ့ IQ တောင်မှဘောနော်အများဆုံးရှိ150ဘောနော်ပြီးတော့အဲ့ဒါထက်ပိုများတဲ့သူဆို190အဆင့်လောက်မှာပဲရှိရဆိုပြောပါတယ် 그런데 하나님의 IQ는 얼마일까요? ဒါဆိုရင်ဖျားသခင်ရဲ့ IQ ကဘယ်လောက်ရှိမလဲ
무한대입니다. အနန္တလို့ပြောတာ 이 세상 모든 사람의 머리를 만들어 주신 분 하나님이요. ဆိုတော့ဒီလောကမှာရှိတဲ့ခေါင်းတွေအားလုံးကိုဘုရားသခင်ဖန်ဆင်းတာလေ 하나님의 지혜는 ဆို 무궁하시도다. တော့ဘုရားသခင်ဉာဏ်တော်ဟာအနန္တ 영원하시도다. ထာဝရတည်မြဲတယ် 그런데 그 하나님의 생각을 버리고 ဒါမဲ့လည်းပဲအဲ့ဘုရားသခင်ရဲ့အကြံစီတော်ကိုကြားတော့ပဲ့တယ် 하나님 생각이 뭐예요? ဘုရားသခင်ရဲ့အကြံစီကပါ 바로 လေ 말씀입니다. နှုတ်ကပတ်တော်လေ 이게 하나님 생각이에요. ဒါဘုရားသခင်ရဲ့အကြံစီပဲ 말씀을 버리고 ဒါမဲ့ဒီနှုတ်ကပတ်တော်ကိုကြားတော့ပယ်ထားပြီးတော့ 자기 생각대로 살아가는 거예요. ကိုယ့်အကြံစီတိုင်းပဲသွားတယ် 나만 장군 그 사람이 자기 생각을 고집했다라면 그 사람은 문둥병으로 죽었을 겁니다. ဆိုတော့ဘုချုပ်နေမှန်သူ့အကြံစီကိုပဲချုပ်ကင်ပြီးသွားရင်သူသိမှာဖြစ်ပါတယ် 자기 생각에는 ဆိုတော့သူ့အထင်နဲ့တော့ 하나님의 선지자가 나와서 ဆိုတော့ဖခင်ရဲ့တမန်တော်ကလာပြီးတော့ 자기의 환처에 손을 얹고 ဆိုတော့မိမိရဲ့အနာတွေပေါ်မှာလက်တင်ပြီးတော့ 기도해면 나올 줄 ဆိုတော့ 생각했어요. ဆုတောင်းပြီးမှပြောင်းမယ်လို့သူထင်တာ 그런데 ဒါ 나와보지도 않습니다. ပေမဲ့ထွက်တောင်းမထွက်လာဘူး 기분이 나빴어요. အဲ့နဲ့သူစိတ်ဆိုးတယ် 그래서 돌아가려고 그럽니다. ပြန်လဲဖို့လုပ်တယ် 그런데 그 주변의 사람들의 말을 들었습니다. ဒါပေမဲ့လည်းပဲသူ့ဘေးမှာရှိတဲ့သူတွေရဲ့စကားကိုသူနားထောင်ခဲ့တယ် 아니 그거보다 더 심한 일도 해야 하지 ဒီ 않습니까? ထက်ပိုဆိုးတဲ့ဟာလောက်ခိုင်းလဲလောက်ရမှာမဟုတ်ဘူးလားပြောက်ဖို့အတွက်ဆိုရင် 아니 그거 하나 못 하십니까? ဒါလေးတွားလောက်ခိုင်းတာမလုပ်နိုင်ဘူးလား 아니 요단강의 물에 7번 나오는 거 그거 한번 해보세요. ဆိုတော့ယော်ဒန်မြစ်မှာခုနှစ်ကြိမ်နှစ်ပြီးပြန်တက်လာတာတစ်ခါတော့တွားလောက်ကြည့်လို 아니 က်ပါ 더 심한 일을 시켜도 해야 될 ဒါထက် 판인데 ပိုဆိုးတာခိုင်းလဲပြောက်မယ်ဆိုလောက်ရမှာမဟုတ်ဘူးလား 그거 하나 못 ဒါလေး 하십니까? တော့မလုပ်နိုင်ဘူးလား 자기 생각을 버렸습니다. ဆိုတော့အဲ့မှာသူ့ရဲ့အကြံစီတွေကိုပယ် 주변의 လိုက်ပါ 사람들의 တယ် 생각을 받아들였어요. ပြီးတော့ဘေးမှာရှိတဲ့သူတွေရဲ့အကြံစီအထင်ကိုလက်ခံလိုက်တယ် 그래서 어떻게 됐습니까? အဲ့ဆိုတော့ဘယ်လိုဖြစ်သွားလဲ 복을 받았잖아요. ကောင်းကြီးခံစားရတယ်မလား 어? 베드로가 자기 생각을 버렸습니다. ဆိုတော့ပေတရုလည်းပဲသူ့အကြံစီတွေကိုသူ 그리고 ပယ်ခဲ့တယ် 하나님의 생각을 ပြီး 붙잡았습니다. တော့ဖခင်ရဲ့အကြံစီကိုချုပ်ကင်တယ် 하나님의 생각을 붙잡는 게 뭐예요? ဖခင်ရဲ့အကြံစီကိုချုပ်ကင်တယ်ဆိုတာဘာကိုပြောရလဲ 우리가 밤이 맞도록 수고한 것이 없지만은 ဆိုတော့ကျွန်တော်တွေအနေနဲ့တော့ 얻은 것이 ဘ 없지만은 ယ်ညလုံးပေါင်းပေမန်းခံထားပေမဲ့လည်းပဲရတာမရှိပေမဲ့ 말씀에 의지하여 ဘယ်တော့ဒီဖခင်ရဲ့အမိန့်တော်အတိုင်း 말씀에 의지하여 ဖခင်ရဲ့အမိန့်တော်အ 이게 တို 하나님의 င်း 생각을 붙잡는 거예요. ဒါဖခင်ရဲ့အကြံစီကိုချုပ်ကင်လိုက်တယ်ဆိုတာဖြစ်တယ် 완전하신 말씀입니다. ဆိုတော့စုံလင်တဲ့ 영원하신 နှုတ်ကပတ်တော်ဖြစ်တယ် 말씀입니다. ထာဝရတည်မြဲတဲ့နှုတ်ကပတ်တော်ဖြစ်တယ် 능력의 말씀입니다. တကိုးနဲ့ရှင်တဲ့ 살아서 နှုတ်ကပတ်တော် 역사하시는 말씀인 အသက် 거예요. ရှင်ပြီးတော့မှလှုပ်ရှားနေတဲ့နှုတ်ကပတ်တော် 그대로 됩니다. ဒီအတိုင်းဖြစ်လာမှာ 내 생각을 붙잡아야 되겠어요. 하나님의 말씀을 붙잡아야 အဲ 되겠어요. ဆိုတော့ကိုယ့်ရဲ့အကြံစီတွေကိုချုပ်ကင်ဖို့လုပ်ရမှာလားဖခင်ရဲ့နှုတ်ကပတ်တော်ချုပ်ကင်ဖို့လုပ်ရမှာလား 어떻게 살아갈 때 복을 받겠습니까? ဆိုတော့ဘလို့အသက်ရှင်ကောင်းကြီးခံစားရမလဲ 여러분 사람의 생각과 하나님의 생각은 다르다 ဆို 말씀하십니다. တော့ညီကိုမောင်နှမတို့လူအကြံစီနဲ့ဖခင်ရဲ့အကြံစီမတူဘူး 사람이 가는 길과 하나님의 가시는 길은 ဆို 다르다고 တော့လူသွားတဲ့ 말씀하십니다. လမ်းနဲ့ဖခင်သွားတဲ့လမ်းမတူဘူး 얼마큼 လို့ပြောတာ 다릅니까? ဘယ်လောက်တောင်မတူတာလဲ 하늘만큼 땅만큼 달라요. ကောင်းကင်နဲ့မြေကြီးကွာခြားတဲ့ကဲ့သို့ဖြစ်ပါတယ် 너희 생각과 나의 생각은 다르다. ဆိုတော့သင်တို့အကြံစီနဲ့ငါအကြံစီမတူဘူး 내 생각은 너희 생각보다 높다 ဆို 그랬습니다. တော့ငါအကြံစီကသင်တို့အကြံစီထက်မြင့်တယ် 그런데 말씀을 멀리하면 ဒါပေမဲ့ကိုကနှုတ်ကပတ်တော်နဲ့ဝေးနေရင် 말씀에 진짜 창념하지 နှုတ် 않으면 ကပတ်တော်ပေါ်မှာတကယ်ကိုကိုနှစ်မူမိသက်ရှင်ကြမဟုတ်ရင် 말씀에 붙잡히지 နှုတ် 않으면 ကပတ်တော်ရဲ့ချုပ်ကင်မှုခံရ 사람은 တာမဟုတ်ဘူး 끝까지 ဆိုတော့လူအနေနဲ့ပဲ 자기 생각을 하게 돼 있어요. ကိုယ့်အကြံစီတိုင်းလုပ်မှာ 자기 ဖြစ်တယ် 생각을 고집하게 돼 있습니다. ကိုယ့်အကြံစီကိုပဲခေါင်းမစွာနဲ့ချုပ်ကင်ပြီးလုပ်မှာပဲ 행동이 안 바뀌어요. အဲဆိုရင်အဲ့လူရဲ့အမှုကျင့် 그러니까 ပြောင်းမလာ 삶이 안 ဘူး 바뀌어요. အသက်တာလည်းပြောင်းမလာဘူး 마음이 안 바뀌었기 때문에 အဲ့ဒါကစိတ်နှလုံးသားမ 고집스럽게 ပြောင်းတဲ့အတွက် 그렇게 살아갑니다. ခေါင်းမစွာနဲ့မိမိစိတ်ကြိုက်ပဲသွားမှာဖြစ် 그러다 တယ် 망하는 겁니다. အဲဆိုတော့ပျက်စီးခြင်းဖြစ်ပါတယ် 축복이 가까운데 ကောင်းကြီးရဲ့ကိုယ်တလန်းမှာ 얻지 못하고 အဲ့ဒါတွေကိုမရဘဲနဲ့ 그냥 잃어지는 거예요. ဒီတိုင်းပဲဆုံးရှုံးရတဲ့သူဖြစ်နေတယ် 말씀이 축복이에요. နှုတ်ကပတ်တော်ကကောင်းကြီးဖြစ်ပါတယ် 말씀이 복입니다. နှုတ်ကပတ်တော်ကကောင်းကြီးမင်္ဂ 근데 လာ 안 받아들여요. ဒါပေမဲ့အဲ့ဒါကိုလက်မခံဘူး 머리는 아는데 ခေါင်းနဲ့တော့သိလိမ့်မယ် 자기 게 아니야. ဒါပေမဲ့ကိုယ်ပိုင်အရာဖြစ်မလာဘူး 어떻게 알 수 있습니까? အဲ့ဒါကိုဘယ်လိုအဖြစ်သိနိုင်လဲ 순종을 안 မ 하잖아요. နာခံတဲ့အရာ 머리로만 아는데 ခေါင်းနဲ့ပဲသိတယ် 삶으로 나타나지 않아. လက်တွေ့သက်ရှင်မှု 그게 နဲ့မ 자기 게 ထင် 아닌 ရှားဘူး 겁니다. အဲ့ဒါကကိုယ်ပိုင် 자기 ဖြစ် 건 것이 된 것만 ဘယ်တော့ကိုယ်ပိုင်ဖြစ်တဲ့အရာ 삶으로 တွေ 나오게 ပဲ 돼 있어요. အသက်တာနဲ့ပြန်ပြမှာ 그 일에 축복을 받는 겁니다. အဲ့ဆိုအဲ့ဒီပုံမှာကောင်းကြီးရှိမှာဖြစ်တယ် 하나님의 말씀이 ဆိုတော့ဘုရားရဲ့နှုတ်ကပတ်တော်က 내 생각을 꺾어요. ကိုယ့်ရဲ့
ဘောနော်စဉ်းစားတဲ့အရာတွေကိုချိုးနေလိမ့်မယ် 내 마음을 바꿔요. ကိုယ်စိတ်ကိုပြောင်းပေးလိမ့်မယ် 그러니까 행동이 바꿔져요. အဲဆိုရင်ကိုယ့်ရဲ့မူจิตပြောင်းလာ 그러니까 삶이 바뀌어요. အဲဆိုအသက်တာပါပြောင်းလာ 그러니까 인격이 바뀌어요. အဲဆိုရင်အဲ့လူရဲ့ဇယိုက်ပြောင်း 그러니까 လာမယ် 축복이 따라와요. အဲဆိုတော့ကောင်းကြီးလိုက်လာမယ် 그래서 여러분 자기 생각을 버리고 살아야 됩니다. အကြောင်းကိုယ့်ရဲ့အထင်ကိုယ့်ရဲ့ဘောနော်အကြံစီတွေကိုစွန့်ပစ်ပြီးအသက်ရှင်တာဖြစ်ဖို့လိုပါတယ် 그런데 그 생각을 부시고 무너뜨리는 일을 하시는 것은 성령님이 말씀을 통해서 하시는 거예요. ဆိုတော့ဘောနော်အဲ့ဒီကိုယ့်ရဲ့အကြံစီတွေကိုချိုးဖျက်ပြီးတော့မှဘောနော်ဖြစ်စီနိုင်တာကသက်ရှင်သောဝိညာဉ်တော်အားဖြင့်ပဲဖြစ်ပါတယ် 고린도후서 နှစ်ကော 10장 နှစ်ကော30 봉사를 많이 한다고 해서 되는 것이 아닙니다. ဆိုတော့စက္ကန့်မှုတွေအများကြီးလုပ်နေလို့လည်းဒါရ 그 တာ 사람이 착한 일을 많이 한다고 되는 것이 ကော 아니에요. င်းတဲ့မှုတွေအများကြီးလုပ်လို့လည်းရတာမဟုတ်ဘူး 인격이 바뀌고 ဆိုတော့သူ့ရဲ့အကျင့်စရိုက် 그 ပြောင်း 사람의 ဖို့ဆို 인생이 တာ 바뀌고 အဲ့ဘဝပြောင်းဖို့ဆိုတာ 하나님의 축복을 받는 것은 ဖခင်ရဲ့ကောင်းကြီးတွေရဖို့ဆိုတာက 자기 생각이 버려져야 되는 거예요. ဆိုတော့မိမိစဉ်းစားနေတဲ့အရာတွေကိုစွန့်ပစ်နိုင်မှာ 생각이 깨져져야 되는 거예요. ဆိုတော့ကိုယ်စဉ်းစားနေတဲ့အရာတွေကကြည်မွသွားမှာ 그 생각이 깨져지고 버려지지 않으면 ဆိုတော့ကိုယ်စဉ်းစားနေတဲ့အရာတွေကကြည်မွပြီးတော့မှစွန့်ပစ်တာတွေမလုပ်နိုင်ဘူးဆိုရင် 절대 기대할 수 없습니다. လုံးဝဘာမှမျှော်လင့်လို့ရမှာမဟုတ် 그런데 말씀으로만 가능한 거예요. ပြီးတော့အဲ့ဒါကလည်းနှုတ်ကပတ်တော်အဖြစ်ပဲရတယ် 성령의 역사로만 가능한 တ 거예요. ရှင်တော်ဝိညာဉ်တော်ရဲ့အလုံးလုံးဆောင်မှု 아무리 부모가 말해도 ဘလောက်ပဲမိဘတွေကတစ်ဖက်ဖက်ပြောနေ 아무리 가족들이 말해도 ဘလောက်ပဲမိသားစုတွေကတစ်ဖက်ဖက် 아무리 ပြောနေ 어떤 훌륭한 선생이 ဘ 말해도 လောက်ပဲတော်တဲ့ဆရာကပြောနေပါစေ 그 사람이 죽을 뻥에 걸렸다가 건강을 되찾아도 ဆိုတော့အဲ့လူကသေရနေဘာလို့ပြန်ပြီးတော့မှရှင်လာတဲ့ကိစ္စဖြစ်လေ 큰 사고가 났다가 ကြီးမားတဲ့ accident ဖြစ်ပြီးတော့ 다시 기적적으로 살아났어도 ဆိုတော့ပြန်ပြီးတော့မှအံ့ဩဖွယ်ကိစ္စလို့ပြန်အသက်ရှင်လာလေ 생각이 안 바뀌면 အဲ့လူစဉ်းစားတာမပြောင်းလာဘူးဆို 그 ရင် 사람의 တော့ 삶은 안 바뀌어요. အဲ့လူရဲ့အသက်ရှင်မှုလည်းမပြောင်း 근데 그 생각을 누가 바꾸시냐? ဒါဆိုရင်အဲ့လူစဉ်းစားတဲ့အရာကိုပဲရပြောင်းလဲပေးနိုင်တယ် 성령님이 바꾸시죠. သက်ရှင်သောဝိညာဉ်တော် 무엇으로? ဘာနဲ့လဲ 말씀. နှုတ်ကပတ်တော်အဖြစ် 말씀에 창념이 돼야 돼요. အဲ့ဆိုကိုကနှုတ်ကပတ်တော်ပေါ်မှာနှိမ့်မို့သက်ရှင်တာ 말씀에 ဖြစ်ဖို့ 붙잡혀야 됩니다. နှုတ်ကပတ်တော်ရဲ့ချုပ်ကင်မှုကိုခံရတာဖြစ်ဖို့ 말씀이 곧 하나님. နှုတ်ကပတ်တော်ကဖျားသခင်ဖြစ်တယ် 말씀의 권위 앞에 ဆိုတော့နှုတ်ကပတ်တော်ရဲ့အာဏာအောက်မှာ 내가 종이 돼야 됩니다. ကျွန်ဖြစ်နေဖို့လိုတယ် 말씀이 나의 왕이 되셔야 되는 နှု 거예요. တ်ကပတ်တော်ကမိမိရဲ့ဘယင်ဖြစ်နေဖို့လိုတယ် 말씀이 나의 왕노릇 하고 계셔야 됩니다. ဆိုတော့နှုတ်ကပတ်တော်ကကိုယ်ကိုစိုးစံနေဖို့လိုတယ် 그 사람의 복이 있습니다. အဲ့ဆိုရင်အဲ့လူပေါ်မှာကောင်းကြီးရှိမှာဖြစ်ပါတ 그 ယ် 사람의 축복이 있습니다. အဲ့လူပေါ်မှာကောင်းကြီးမင်္ဂလာရှိမှာ 자, ဖြစ်တယ် 고린도후서 10장 ခုနနှစ်ကော30 4절 5절 4နဲ့5 같이 읽겠습니다. ဖတ်ကြည့်အောင် 자, 사람이 가지고 있는 생각이 얼마나 강력한지 모릅니다. ဆိုတော့နော်အခုလူတွေစီမှာရှိနေတဲ့အကြံစီပေါ့နော်အဲ့ဒါကဘယ်လောက်ထိအာကြီးတယ်လဲ 아주 ဆိုတော့ 견고한 성과 같아요. ဆိုတော့အရင်ကိုခိုင်ခန့်တဲ့မြို့နဲ့တူတယ် 이게 한번 잘못 들어가면 ဆိုတော့အတွေးတစ်ချက်ချော်ပြီးဝင်သွားတယ်ဆိုရင် 정말 바꾸기가 힘든 겁니다. အဲ့ဒါကိုပြန်ပြင်ဖို့တအားပင်ပန်းတယ် 그리고 그 사람은 그것을 고집합니다. ဆိုပြီးတော့အဲ့လူကလည်းအဲ့ဒါကိုခေါင်းမစွာနဲ့ချုပ်ကန်ထားတတ်တယ် 아무리 하나님 앞에서 견고한 진, 성과 같이 강한 그런 인간의 생각이라 할지라도 ဒါပေမဲ့ဖျားခင်ရှေ့မှာတော့ဘယ်လောက်ပဲပေါ့နော်ခိုင်မာတဲ့ခါတဲ့ပေါ့နော်ဒီမျိုးရိုးဖြစ်နေပါစေ 견고한 진을 파하는 강력이 있습니다. 강력이. ဆိုတော့ပေါ့နော်အဲ့ဒီခိုင်ခန့်တဲ့မြို့တော်မှာပြန်ပြီးတော့မှဖြိုလဲနိုင်တဲ့အားရှိပါတယ် 부서뜨리고 ဆိုတော့ချိုးဘောနော်ကြင်မွအောင်လုပ်ပြီးတော့မှ 다시 세우시는데 ပြန်ပြီးတော့မှတိဆောက်မှာ 완전히 새롭게 လုံးဝအသစ် 말씀이 하시는 거예요. နှုတ်ကပတ်တော်အဖြစ်လုံးမှာဖြစ်တယ် 태초에 말씀이 계신이라 အ 그랬어요. စာအုပ်နိုင်နှုတ်ကပတ်တော်ရှိ 말씀이 계신이라. နှုတ်ကပတ်တော်ရှိလို့ပြောတယ် 왜 계신이라 그랬어요? ဘာဖြစ်လို့ရှိလို့ပြောထားတာလဲ 인격자입니다. ဆိုတော့ဘောနော်သူလည်းပဲသက်ရှိဆိုတဲ့အတိတ်ပဲ 말씀이 하나님이십니다. နှုတ်ကပတ်တော်ကဖျားသခင်ဖြစ်တယ် 말씀이 그 사람 속에 들어가면은 နှုတ်ကပတ်တော်ကအဲ့လူထဲဝင် 부서집니다.
ဆိုတော့နော်ကျိုးပဲတဲ့အရာတွေဖြစ်လာမယ်၊ကွဲကြည့်တဲ့အရာတွေဖြစ်လာမယ်။ပြီးတော့အဲ့မှာစပြီးတော့မှပြောင်းလဲလာတယ်။ 모든 생각과 စဉ်းစားတဲ့အရာတွေ 모든 이론을 ဆိုတော့ပြီးတဲ့အခါမှာသူ့ရဲ့ခံယူချက်တွေ 부셔뜨립니다. ဆိုတော့နော်ကျိုးမွအောင်ကြည်မွအောင်လုပ်လိုက် 성령의 မယ် 역사로만 가능한 거예요. အဲ့ဒါကသရှင်တော်ဝိညာဉ်တော်အလုံးလုံးဆောင်မှုနဲ့ပဲရ 말씀으로만 가능한 거예요. ပြီးတော့နှုတ်ဘက်တော်အဖြစ်ပဲရတာ 그래서 말씀이 왕노릇 하시게 해야 됩니다. အဲကြောင့်မလို့နှုတ်ဘက်တော်ကကိုယ့်ကိုစိုးစံနေရဖြစ်ဖို့လိုတယ် 자기가 왕노릇해요. အဲ့လိုမျိုးပဲနေမိမိရပဲဘောနော်စိုးစံတာ 자기 ဖြစ်နေပဲ 생각에 맞춰서 말씀을 이용해. ဆိုတော့မိမိစဉ်းစားတဲ့ပုံမှာမူတည်ပြီးတော့မှနှုတ်ဘက်တော်အသုံးပြုမယ် 그 사람은 징계를 받을 겁니다. အဲ့လူကဘုရားရဲ့ဆုံးမချိုးခံမှာဖြစ်ပါတယ် 말씀에 완전히 복종이 되고 말씀에 완전히 종이 되어서 말씀이 왕노릇 하시게 하는 그 사람에게 축복이 있고 하나님의 약속이 이루어지는 겁니다. ဆိုတော့နှုတ်ဘက်တော်ကိုအတိုင်းဝန်ခံပြီးတော့မှနှုတ်ဘက်တော်ရဲ့ဘောနော်ကျွန်ဖြစ်နေမယ်ပြီးတော့နှုတ်ဘက်တော်ရဲ့အုပ်စိုးမှုကိုခံတယ်ဆိုလို့ရှိရင်အဲ့လူကတကယ်ကိုမင်္ဂလာရှိရသူဖြစ်ပါတယ် 이렇게 우리가 살아갈 때 진정한 자유가 있습니다. ဆိုတော့အလိုမျိုးစားတာအသက်ရှင်မယ်ဆိုရင်ကျုံတို့ကတကယ်အစစ်မှန်လွတ်ချင်ခွင့်ရမှာဖြစ်တယ် 기쁨이 있고 행복이 있습니다. ဝမ်းမြောက်မှုတွေရှိမယ်ပျော်ရွှင်မှုတွေရှိမယ် 그 어느 곳에 진정한 기쁨과 자유와 행복은 없습니다. ဆိုတော့တခြားနေရာမှာတကယ်ကိုစစ်မှန်ပြီးတော့မှလွတ်လပ်ပေါ်ပါစေတဲ့ဝမ်းမြောက်ပျော်ရွှင်မှုဆိုတာမရှိဘူး 아무리 그런 것들을 경험하고 누려봐도 ဆိုတော့အဲ့ဒါတွေကိုကိုယ်ဘလောက်ပဲအတွေ့အကြုံရှိပြီးခံစားထားဘူးပါစေ 허무함만 있을 겁니다. အနတ္တပဲဖြစ်နေမှာဖြစ်တယ် 그래서 우리가 정말 우리 만왕의 왕이신 그 왕 앞에 우리가 그 말씀 앞에 우리가 종으로서 살아갈 때 그 안에서 진정한 기쁨과 행복이 있고 자유함이 있습니다. ဆိုတော့အတွက်ကြောင့်မလို့ဘယင်တကာတို့ရဲ့ဘယင်ဖြစ်တယ်ပေါ့နော်သခင်ဖျားရှိမှာကျုံတို့ကကျုံအနေနဲ့နေနိုင်မယ်ဆိုလို့ရှိရင်တကယ်ကိုပေါ့နော်လွတ်လပ်တဲ့သူတစ်ယောက်ခဲသို့ဖြစ်နေမှာဖြစ်ပါတယ် 우리가 그렇게 주님이 주신 축복을 누리면서 살았으면 좋겠습니다. ဆိုတော့အဲ့လိုမျိုးဖျားပေးတဲ့ကောင်းကြီးတွေကိုခံစားရပြီးတော့မှအသက်ရှင်နိုင်တဲ့သူဖြစ်ဖို့အတွက်ဖြစ်ပါတယ်ဆုတောင်းရအောင် 사랑이 풍성하신 우리 아버지 하나님, ချစ်ချင်းမြတ်တာနဲ့ကြွားပြည့်စုံတော်မူသောဖဖျား 우리의 나머지 생애를 주의 말씀 가운데로 주 성령님 붙잡아서 그 사랑으로 강권하셔서 한 사람도 이루어지지 않도록 인도해 주시고 이끌어 주시기를 간절히 ကျွ 바랍니다. န်တို့ရဲ့ကျင့်ရှိတဲ့တက်တာကိုလည်းပဲဖဖျားရဲ့နှုတ်ဘက်တော်ထိန်ချုံမှုကိုခံရပြီးတော့မှရှောက်လန်းနိုင်တဲ့တက်တာဖြစ်နိုင်ဖို့အတွက်ကျွန်တို့ကိုဆွဲခေါ်ပေးပြီးတော့မှလမ်းပြပေးတော်မူပါ 이 세상에서 마땅히 왕노릇 해야 할 일에 왕노릇 하며 살아가다가 우리가 저 천국에서 주님과 함께 영원히 왕노릇하는 영광을 누리게 축복을 허락해 주옵소서. တို့ပြင်းဒီမြေမှာနေတဲ့အချိန်တွင်းမှာလည်းပဲကျွန်တို့စိုးစံတင်တဲ့အမှုရာတွေကိုစိုးစံပြီးတော့မှအသက်ရှင်ပြီးတော့ကောင်းကင်နိုင်ငံမှာဆက်လက်ပြီးတော့မှသာရစိုးစံတဲ့အခွင့်အရေးရတော်သူများဖြစ်နိုင်အောင်မဆာတော်မူပါ 우리가 종노릇 하고 있는 곳에서 이겨서 왕노릇 하는 자들이 다 되도록 도와주십시오. ကဲပဲကျွန်တို့ခြေကျွန်းဖြစ်နေတဲ့အရာတွေထဲမှာမှပြန်ပြီးတော့မှစိုးစံနိုင်တဲ့တက်တာဖြစ်လာနိုင်အောင်မဆာတော်မူ 반드시 ပါ 말씀으로 우리를 이기게 해 주실 것을 믿고 끝까지 말씀을 붙잡고 믿음 가운데 살아가도록 인도해 주옵소서. ကဲပဲနှုတ်ဘက်တော်အဖြစ်ကျွန်တော်အောင်မြင်အောင်လုပ်ပေးမယ်ဆိုတာယုံကြည်ပြီးဒီနှုတ်ဘက်တော်ရဲ့ထိန်ချုံမှုကိုခံယူပြီးသွားတော့အသက်တာများဖြစ်နိုင်အောင်မဆာတော်မူပါ 남은 시간도 은혜 가운데 우리를 승리케 해주시고 인도해 주실 걸 믿고 감사하며 예수님의 이름으로 တ 기도합니다. ရှိတဲ့ချိန်တိုင်းမှာလည်းပဲဆက်လက်ပြီးတော့မှကျွန်တော်ကိုအောင်မြင်နိုင်ရတဲ့အခွင့်ပေးမယ်ဆိုတာယုံကြည်ပြီးသခင်ရှုနာမ၌ဆုတောင်းပါရဖာ 아멘.